ဒါပေမဲ့ဒီအဂတိဇက်ကိုဒါမှမဟောဘူးဒီဇက်တော်နဲ့စင်စင်တူတဲ့ကဏ္ဍဇက်ကိုတော့ခဏခဏဟောဖို့တယ်သူတော်ကောင်းတို့သဘောထားလို့ဒီလိုခေါင်းစဉ်လေးပေးပြီးတော့ဟောတာလည်းရှိတယ်ဆူတောင်း6မျိုးဆိုပြီးတော့ခေါင်းစဉ်လေးတက်ပြီးတော့ဟောတာလည်းရှိတယ်အဲ့ဒီဇက်တော်ကိုလည်းအရန်ကြိုက်ပါတယ်ခုဒီဇက်တော်ကလည်းပဲတိတိကျကျဖတ်ကြည့်တော့အလွန်သဘောကျတဲ့အကောင်းတူတယ်ဆိုပေမဲ့လို့လည်းပဲအကုန်လုံးမတူဘူးသူကဇလန်းသဘောလေးကလည်းပဲနည်းနည်းပဲတူတယ်အထက်ကပြောထားတဲ့အနှစ်သာရပိုင်းဆိုင်ရာကြတော့ကိုပြမှုတွေရှိတယ်ပေါ့နော်ဒီဇက်တော်ထဲမှာဦးဇင်းတို့တရားဓမ္မတို့အတွက်အများကြီးမှတ်သားစရာသိစရာမြင်စရာနားလည်စရာအများကြီးရှိတယ်ပေါ့နော်ဒါကြောင့်ဒါလေးကိုဦးဇင်းတို့တည်တည်ချာချာလေးအာယုံဆက်ပြီးတော့နာယူကြည်ညိုကြည့်ကြရအောင်နော်ဒီအဂတိဇက်ကိုမြတ်စွာဘုရားဇေတုံအကြောင်းလိုက်တော်မှာသတင်းသုံးတော်မူနေတုန်းမှာဟောကြားတော်မူခဲ့တာတဲ့ဘာဖြစ်လို့ဟောတာလဲဆိုတော့တာဝတိမြို့ထဲမှာအလွန်တရာမှအလှူဒန်းရက်ရောတဲ့ဒါယကတယောက်ကိုအကြောင်းပြုပြီးတော့ဟောတာအဲ့ဒီတကာကအလွန်တရာမှအလှူဒန်းရက်ရောတယ်လို့ဆိုတယ်အဲ့ဒီမှာမြတ်စွာဘုရားကတကာကြီးအလှူဒါနပြုတဲ့နေရာမှာမယောင်ရဲရဘူးပေါ့တော့ရှိသူတော်ကောင်းတွေဟာပေကန်းစွန့်ကြဲခြင်းလို့ဆိုတဲ့ဒီအလှူဒါနကိုပြုတဲ့နေရာမှာရှောင်ရဲမှုမရှိကြဘူးလို့အဲ့ဒါလို့စကားနေတန်းလေးတန်းလိုက်တော့အဲ့ဒီအလှူဒါယကအဲ့လိုရှေးတုန်းကသူတော်ကောင်းကြီးတွေရဲ့အကြောင်းကိုမြတ်စွာဘုရားဟောကြားတော်မူပါလို့တောင်းပန်လို့မြတ်စွာဘုရားကဒီအဂတိဇက်ကိုဟောတာပေါ့နော်အဲ့တော့အဂတိဇက်ကိုဘယ်ကနေစလဲဆိုတော့ဦးဇင်းတို့မင်းမသိပြမတတ်တိုင်းမသိဗာရာဏသီလို့ဒီလိုဆွေးဟောစကားရှိတယ်ဟုတ်လားဘယ်တိုင်းပြည်မှာစတော့ဆိုတော့ဗာရာဏသီပြည်ပေါ့နော်အဲ့ဒီဗာရာဏသီပြည်မှာပြမတတ်မင်းကြီးအုပ်ဆိုတော့ဦးဇင်းတို့ရဲ့ဘုရားလောင်းကအလွန်ချမ်းသာတဲ့မဟာတာလပုံနာမျိုးမှာတထေသားတယောက်အနေနဲ့သွားပြီးတော့ဖြစ်တယ်ပေါ့အလွန်ချမ်းသာတယ်တဲ့သူမတက်ပြေးလေးအရွယ်ရောက်တဲ့အခါကျတော့မိဘနှစ်ပါးကနှမလေးတယောက်ကိုထပ်ပြီးတော့မွေးဖွားပေးတယ်အဲ့ဒီနှမလေးကိုယတဝရီလို့နာမည်ပေးတယ်အဲ့ဒါနဲ့အရွယ်ရောက်လာတဲ့အခါကျတော့ဘုရားလောင်းကတက္ကသိုလ်ပြည်ကိုပညာသင်သွားတယ်ပညာသင်ပြန်လာတဲ့အခါမှာမိဘတွေရဲ့လုပ်ငန်းကိုင်ငန်းတွေကိုဦးဆောင်ပြီးတော့လုပ်ကိုင်ဒီလိုနဲ့နောက်တော့သူအရွယ်ကောင်းကောင်းအချိန်ပေါ့အိမ်တော်တွေဘာတွေတောင်ကြာသေးဟန်မတူဘူးလို့ဦးဇင်းထင်တယ်အဲ့ဒီအချိန်မှာပဲမိဘတွေကွယ်လွန်နေစာရောက်တယ်အဲ့လိုမိဘတွေကွယ်လွန်နေစာရောက်တဲ့ခါကျတော့ဒီဥစ္စာပစ္စည်းတွေကိုဝိုင်းဝန်းပြီးတော့ထိမ့်သိမ့်ပေးကြတဲ့ဗန္နာဇိုးလူကြီးတွေရှိတယ်ပေါ့နော်အဲ့ဒီဗန္နာဇိုးလူကြီးတွေကဘုရားလောင်းရဲ့လက်ကိုဒီဥစ္စာပစ္စည်းတွေကိုစီးရင်နဲ့အင်းနဲ့အပ်ရမှာဖြစ်တဲ့အတွက်ကြောင့်တိတိကျကျဥစ္စာပစ္စည်းစင်းကိုလာပြီးတော့တင်ပြကြတယ်ဒီဥစ္စာပစ္စည်းဘလောက်ကအမေဘက်ကဘယ်ဘိုးဘယ်ဘွားဘက်ကလက်ထက်ကရခဲ့တာဒါတွေကဘယ်တော့မှသိမ်းထားတဲ့ဟာတွေနောက်ဒီဥစ္စာပစ္စည်းတွေကတော့ဘသူရဲ့ဟာတွေအစရှိသဖြင့်စည်ရင်းနေနဲ့တိတိကျကျလာပြီးတော့ပြောကြပြကြတာအဲ့ဒါကိုဘုရားလောင်းကတိတိကျကျနားထောင်နေရင်းနဲ့အလွန်ကြီးမားတဲ့တန်ဝေကရတယ်တဲ့ဘာလို့တန်ဝေကရလဲဆိုတော့ဥစ္စာပစ္စည်းတွေကိုသာတွေ့ရတော့တယ်ဒီဥစ္စာပစ္စည်းတွေကိုရှာဖွေခဲ့တဲ့ပုံကိုယ်တွေကိုငါမမြင်ရတော့ဘူးတဲ့အဲ့ဒါကိုတွေးပြီးတော့သူကတန်ဝေကရတယ်အဲ့တော့ဦးဇင်းကဒီစာလေးဖတ်တော့စိတ်ထဲမှာဘလို့တွေးမိတုံဆိုတော့တန်ဝေကကတော့ရကျင်တဲ့လူကတော့ရကျင်တဲ့အကြောင်းဘလို့အကြောင်းပဲတွေ့ရနေတာပဲလို့မရကျင်တဲ့လူကတော့ရကျင်တဲ့အကြောင်းတွေဘလောက်ပဲတွေ့ရမှာမဟုတ်ဘူးလို့ဟုတ်လားစဉ်းစားကြည့်တာပေါ့နော်ဒါတန်ဝေကရတတ်တဲ့သဘောလေးရှိလို့စဉ်းစားတတ်တဲ့ဉာဏ်လေးရှိလို့တန်ဝေကရတာတန်ဝေကရခြင်းရဲ့ပြင်ဘက်ကအကြောင်းကတော့ဘာမှထူးဆန်းတဲ့အကြောင်းတရားတစ်ခုလို့မဆိုနိုင်ဘူးဥစ္စာပစ္စည်းတွေကိုအပ်တယ်ဒါရိုးရိုးလေးပဲလေဥစ္စာပစ္စည်းတွေကိုတွေ့ရတယ်ဒါပေမဲ့သူကအဲ့ဒီရိုးရိုးလေးကိစ္စကိုလေးလေးနက်နက်စဉ်းစားတယ်ပေါ့ပစ္စည်းတွေကိုသာတွေ့ရတော့တယ်ဒီပစ္စည်းတွေကိုရှားခဲ့တဲ့ပုံကိုယ်တွေကိုမတွေ့ရတော့ဘူးတဲ့ဒါစဉ်းစားမယ်ဆိုရင်တော့စဉ်းစားတဲ့အရင်ကောင်းတာပဲနော်အဲ့တော့အဓိပ္ပာယ်ကဘာလဲဆိုတော့လူတွေဟာကိုရှာဖွေနိုင်တာတဲ့ကနေပြီးတော့မှတကယ်နည်းနည်းလေးကိုပဲသုံးဆွဲပြီးတော့အများကြီးကိုခြံခဲ့ပြီးတော့သွားကြတာဟုတ်တယ်မဟုတ်လားအခုလည်းဒီတိုင်းပဲလေအမျိုးမျိုးသောအတွေးတွေနဲ့ရှားထားဖွေထားတာတွေတဲကနည်းနည်းလေးပဲမလုပ်သွားတော့သုံးသွားကြတာနော်ဟုတ်လားအဲ့တော့ဘုရားလုံးကဆက်ပြီးတော့စဉ်းစားတာက
ngaro elum phisiya bu de di usa phisi de ye paw ma sun luat mu so de kudo kamu ko pyut pi do bwa tan taya ma nga naw ko apa yu me lo tu a lo sin da daအဲ့ဒါနဲ့ဘာလုပ်လဲဆိုတော့သူ့ရဲ့တူရီသောနှမလေးကိုခေါ်ပြီးတော့ဥစ္စာပစ္စည်းအလုံးကိုအပ်တယ်မင်းကြိုက်တယ်လို့စီမံရေးအောင်ကြီးကဘယ်သွားမှာတော့ဆိုတော့ငါကတော့ရတိဝတ်တော့မယ်ပေါ့ဟိမန္တာကိုထွက်မယ်ပေါ့အဲ့လိုပြောတဲ့အခါကျတော့ဒီနှမကမောင်ကြီးတို့ထွေးထားတဲ့ဒီတရေပေါက်ကိုသူကနှုတ်ဖြင့်ပါဇက်ဖြင့်မခံယူလို့ဘူးတဲ့သူလဲစွန့်မယ်ပေါ့နော်ဓာတုယတတ္တဝါတွေဟာဖြစ်တတ်တဲ့သဘောလည်းရှိတယ်စိတ်ဓာတ်ကလေးတွေကနီးစပ်တဲ့သဘောပေါ့နော်အဲ့လိုမျိုးနှမကသဘောတူတဲ့အခါကျတော့ဘုရားလောင်းကအေးအဲ့လိုဆိုဟုတ်ပြီဆိုပြီးတော့ဘယင်းထံကိုအကြောင်းကြားတယ်ဒီဥစ္စာပစ္စည်းတွေကိုစွန့်ပြီးတော့သူတို့ရသေးဝတ်ကြမယ်ပေါ့အဲ့ဒါနဲ့ဘယင်းကခွင့်ပြုတဲ့အခါကျတော့သူကဘယင်းအတိမတ်ပြုတထေးလည်းဖြစ်မယ်ထင်ပါရဲ့နော်ဒါကြောင့်တော့ပြီးတော့အကြောင်းကြားတယ်အဲ့ဒါဥစ္စာပစ္စည်းတွေကိုလာပြီးတော့လှူခံကြပါဆိုပြီးတော့နေတိုင်းကြိုက်တဲ့လောက်လာပြီးတော့ယူလို့ရတယ်ဒါပေမဲ့ဥစ္စာပစ္စည်းကလည်းအများများတဲ့အတွက်ကြောင့်9 ရက်တာကြာသွားတယ်ဥစ္စာပစ္စည်းကမကုန်ဘူးအဲ့တော့ဘုရားလောင်းကဘယ်လိုစဉ်းစားလဲဆိုတော့ဒီခန္ဓာဆိုတာဘာမှပြောလို့ရတာမဟုတ်ဘူးပေါ့ဒီဥစ္စာပစ္စည်းတည်းဟူသောအကြောင်းကြောင့်ငါအချိန်လေးအများကြီးကြာမနေသင့်ဘူးပေါ့အဲ့တော့ဘယ်လိုပဲဖြစ်စေကမူကိုစွန့်ပြီးသားဘာမှတွေ့တာနေတဲ့အကြောင်းမရှိဘူးဆိုပြီးတော့သူကစာရေးခဲ့တာဒါတွေကိုသူအလုံးစွန့်လွတ်လှူဒန်းမိသားဖြစ်တယ်ဒါကြောင့်ကြိုက်တဲ့လူဟာကြိုက်တဲ့လောက်ယူသွားခွင့်ရှိတယ်ဆိုပြီးတော့တခါလေးပြစ်ထားခဲ့တာအဲ့ဒါနဲ့မောင်နှမ2ယောက်2ယူသနာ3ယူသနာလောက်ဝေးကွာတဲ့အရက်မှာနော်တောအုပ်တစ်ခုရဲ့အစွန်မှာရတိဝတ်ပြီးတော့ကျောင်းလေးဆောက်ပြီးတော့နေတာအဲ့ဒါလိုနေတဲ့အခါကျတော့နာမည်ကလည်းအလွန်ကြီးတယ်ဘုံကလည်းအလွန်ကြီးတယ်လူတွေနဲ့လည်းပဲတိတ်ပြီးတော့ဝေးလန်ကြီးမဟုတ်ဘူးနဲ့တူပါရဲ့အဲ့လိုလက်လာပကြော်ကြားမှုအယမ်းများတဲ့အတွက်ကြောင့်လူအယမ်းရှုပ်တယ်တဲ့ဒါဘုရားလောင်းကသူနေခြင်းတဲ့ပုံစံမျိုးမရဘူးပေါ့နော်အဲ့ဒါနဲ့ဘာလုပ်လဲဆိုတော့တညမှာတော့သူ့ရဲ့နှမကိုတောင်အတိမပေးတော့ဘဲနဲ့သူတယောက်တည်းထွက်သွားတယ်ဘယ်ထွက်သွားလို့ထွက်သွားမှမသိတော့အဲ့သူဘယ်ရောက်သွားတော့ဆိုတော့ဦးဇင်းတို့ကာဝီဒသင်္ဘောစိတ်ဆိုတာရှိတယ်ဟုတ်လားအဲ့ဒီသင်္ဘောစိတ်အနီးကဥယျာဉ်နော်ဓမိန်လအရက်လို့ဒီလိုပြောတယ်အဲ့ဒီဥယျာဉ်တစ်ခုထဲမှာသူနေတာအဲ့ဒါနှမဖြစ်တဲ့လူကမောင်ဘယ်ရောက်တော့မှမသိဘူးဆိုလိုက်ရှာမတွေ့ဘူးအဲ့ဒီဥယျာဉ်မှာအမိပြုတ်ပြီးတော့နေရင်းနဲ့တယောက်တည်းကျင့်တဲ့အတွက်ကြောင့်ဇံပင်ရှင်ကိုသူရတယ်အဲ့လိုဇံပင်ရှင်ရတဲ့အခါကျတော့လည်းပဲလူသိများပြီးတော့နော်လက်လာပါတွေဘုံကံတွေကအယမ်းကြီးမားလာပြန်နေတယ်ပိဋကအယမ်းများတယ်ပေါ့အဲ့လိုပိဋကများပြန်တော့သူဒါကိုလည်းပဲစိတ်တိုင်းမကြဘူးအဲ့တော့ဘာလို့တုံးဆိုတော့နာဂဒီပကျွန်းရဲ့အနီးမှာရှိတယ်အဟိဒီပကျွန်းနဲ့အဲ့ဒီမှာသူသွားပြီးတော့တယောက်တည်းနေတယ်အဲ့ဒီနေရာသူနေနေတယ်ဆိုတာဘယ်သူမှမသိဘူးနာဂဒီပဆိုတာနဂါးတွေရှိတဲ့ကျွန်းဆိုတဲ့အတိပ္ပယ်လို့ဆိုနိုင်တယ်ပေါ့နော်အဟိဒီပဆိုတော့မွေတွေအများကြီးရှိတဲ့ကျွန်းလေးတစ်ကျွန်းလို့လည်းဆိုနိုင်တယ်ပေါ့လူတွေနဲ့လုံးဝအဆက်အသွယ်ဖြတ်ပြီးတော့နေတာပေါ့ဟိုတကူရှိလို့လည်းပဲအဲ့ဒီပင်လေထဲမှာရှိတဲ့ကျွန်းလေးတစ်ကျွန်းထဲမှာသူသွားပြီးတော့နေနိုင်တာဖြစ်မယ်လို့လည်းပဲဦးဇင်းကစဉ်းစားကြည့်တယ်အဲ့ဒီအဟိဒီပကျွန်းမှာကံမြင်းပင်ကြီးတွေပင်ပေါက်နေတာရှိတယ်တဲ့အဲ့ဒီကံမြင်းပင်ကြီးကိုအမိပြုတ်ပြီးတော့အဲ့ဒီနာမှာသင်္ကန်းကြောင်လေးသေးသေးလေးစောက်ပြီးတော့တပါးတဲ့အေးချမ်းချမ်းသတင်းသုံးတယ်အဲ့ဒီဘဝတုန်းကဘုရားလောင်းဟာအလွန်တရာမှချိုးချံတဲ့အကျင့်ကိုကျင့်နေတဲ့လောက်ထိချိုးချံတုံးဆိုလို့ရှိရင်အဲ့ဒီကံမြင်းပင်ရဲ့တီးချိန်ဆိုလို့ရှိရင်အသီးကိုစားတယ်အရွက်ထက်ချိန်ဆိုရင်အနုလေးကိုခူးပြီးတော့စားတယ်ရွက်ကျန်းလာပြီဆိုရင်လည်းအဲ့ဒီအရွက်ကျန်းကိုပဲပြုတ်ပြီးတော့နှူးအောင်ပြုတ်ပြီးတော့စားစီမပါစားမပါဇန်ချမ်းသာကိုရတဲ့အတွက်ကြောင့်အဲ့ဒီပီတိကြောင့်ဖြစ်တဲ့ဒီခန္ဓာကိုယ်ရဲ့ညီမျှမှုကလည်းအများကြီးအထောက်အကူပြုမယ်လို့ဆိုနိုင်တယ်ပေါ့နော်အဲ့ဒါနဲ့သူချမ်းချမ်းသာသာအဲ့ဒီကျွန်းလေးပေါ်မှာတပါးလည်းပဲနေတယ်အလွန်ပြင်းထန်တဲ့အကျင့်ရှိတဲ့အတွက်ကြောင့်တရားမင်းကမတိဘဲကိုနေလို့မရဘူးတဲ့တော့ဒီယတိကဘာဖြစ်လို့ဒီလောက်ကြီးပြင်းပြင်းထန်ထန်ကြီးကျင့်နေတာတော့နော်ဘာကိုရည်ရွယ်ပြီးတော့ဘာကိုတောက်တချက်နဲ့ဒီအလုပ်ကိုလုပ်နေတာတော့သွားပြီးတော့စုံစမ်းကြည့်ခြင်းတယ်ဆိုပြီးတော့အဲ့ဒါဘုရားလောင်းရှိတဲ့နေရာကိုတရားမင်းကပုံနာရောင်ဆောင်ပြီးတော့ရောက်လာတယ်လို့ဆိုတယ်ရောက်လာတဲ့အခါမှာ
သူစပြီးတော့စုံစမ်းတာကဘုရားလောင်းကအဲ့ဒီနေ့မှာကံမြင့်ရွက်ကိုပြုတ်ပြီးတော့စားမယ်ဆိုပြီးတော့အိုးလေးတွေကနေချပြီးတော့အေးလို့ရှင်စားမယ်ပေါ့နော်အဲ့ဒီကံမြင့်ရွက်ပြုတ်အိုးလေးချပြီးတော့နေတဲ့အချိန်မှာအဲ့ဒီတရားမင်းကဖန်တီးထားတဲ့ပုံနာရောက်လာအတန်ကြားလို့ထွက်ကြည့်တဲ့အခါကျတော့အလူကံပုံနာတယောက်ရောက်နေတာသူတွေ့ရတယ်စိတ်ထဲမှာအယံ့နှစ်သက်တယ်ကြည်နူးတယ်တဲ့တခါမှအလူကံပုံနာကိုသူမတွေ့ရတာကြာပြီလေဟုတ်လားဒါကြောင့်အလူကံကိုတွေ့ရတာကိုသူ့စိတ်ထဲမှာအယံ့ကျင်တဲ့နှစ်သက်တယ်အဲ့ဒါနဲ့သူစားမဲ့ကံမြင့်ရွက်ပြုတ်ကိုလုံးဝအကျွင်းကြံမရှိတဲ့သူစားဖို့မချမ်းဘူးပေါ့နော်အကုန်လုံးတခါတည်းလှုပ်လိုက်တယ်အဲ့ဒါတရားမင်းကအဲ့ဒါကိုလှုပ်ခမ်းပြီးတော့ယူသွားတယ်ဘုရားလောင်းကအဲ့ဒီနေ့နောက်ထပ်ပြီးတော့ကံမြင့်ရွက်ပြုတ်စားတယ်လို့မရှိဘူးအဲ့ဒီနေ့မှာသူ့ရဲ့ဒီစွန့်လွတ်နိုင်မှုကိုပဲဆင်ခြင်ပြီးတော့ဇံလေးရထားတဲ့ပုဂ္ဂိုလ်ဖြစ်တဲ့အတွက်ကြောင့်လွယ်လွယ်ကူကူပီတိကဖြစ်ပါလိမ့်မယ်ဟုတ်လားအဲ့ဒီဖြစ်ပေါ်လာတဲ့ပီတိကိုစားသုံးရင်းနဲ့ပဲအဲ့ဒီနေ့ကုန်သွားတယ်ပီတိကိုစားသုံးတယ်လို့သုံးတယ်နော်နှစ်သက်မှုရှိလို့ရှိရင်စိတ်ရဲ့လွှမ်းမိုးမှုကဒီခန္ဓာကိုယ်မှာအကြီးကျယ်ရှိတယ်ဆိုတာကိုတော့ပေတတို့နားလည်ကြပြီးသားဟုတ်လားဒါကြောင့်သူယက်တည်နိုင်တယ်အဲ့ဒါနဲ့နောက်ရက်ကြတော့ဒီလိုပဲစားကနီးလေးရောက်လာတယ်ကမြင့်ရဲ့ဦးလေးချအဲ့ခဏနေတော့အဲ့ဒီပုံနာရောက်လာအော်ဒီပုံနာရောက်လာပြန်ပြီလို့စိတ်ထဲမှာညှိုးညင်းတဲ့သဘောမရှိဘူးကြည်နူးတဲ့နှစ်သက်တဲ့အဲ့ဒါနဲ့အဲ့ဒီပုံနာကိုဒုတိယမြောက်နေ့မှာသူလှူလိုက်ပြန်တယ်ဘာမှအကျွမ်းကြံမရှိဘူးလုံနိုင်ခဲ့တဲ့အလုပ်လို့ဆိုရမယ်နော်အဲ့ဒီနေ့လေထပ်ပြီးတော့ပြုတ်စားတာလို့မရှိဘူးတဲ့ပီတိရဲ့ဆွမ်းနဲ့ပဲနေလိုက်ပြန်တယ်ဒီလိုနဲ့3ရက်မြောက်နေ့ကြတော့လည်းပဲအဲ့ဒီပုံစံအတိုင်းပဲတရားမင်းကလှုပ်ပြန်တယ်အဲ့ဒါဘုရားလောင်းကလှူလိုက်ပြန်တယ်နော်3ရက်မြောက်နေ့လှူလိုက်ပြီဆိုတော့ဘာဖြစ်သွားပြီတော့တော်တော်နေသွားပြီနော်ဘာမှမစားသေးဘူးအဲ့ဒီအချိန်ကျတော့တရားမင်းကဘလို့မှမနေနိုင်တော့ဘူးသူဘုရားလောင်းကိုမေးရတယ်ဗာမေးလဲဆိုတော့အကိတ္တိန်ဒိဋ္ဌဝါတံပန္တံတကောဗုဒ္ဓပတိပြဝိကိဉ္ပတ္တယံမဟာပြမေဧကောတမတိကမ္မနိတဲ့ဒီဂါထာလေးကိုရွတ်ပြီးတော့မေးတယ်ဂါထာလေးကမြတ်စွာဘုရားပြောပြတဲ့အနေအထားလေးကလည်းတစ်ပိုင်းပါတယ်ပေါ့ဒိဋ္ဌဝေယဟန်တော်တို့တံပန္တံငြိမ်သက်စွာနေသောအကိတ္တိန်အကိတ္တိယတိကိုဒိဋ္ဌဝါမြင်ရ၍ဗုဒ္ဓပတိတတ္တဝါတို့၏အရှင်ဖြစ်သောတကောတရားမင်းသည်ဣဒံဤစကားကိုအပြဝိဆို၏တဲ့မဟာပြမေအိုးပုံနာမြတ်ကိန်းအဘေကိုပတ္တယံတော်တောက်တသည်ဖြစ်၍ဧကောတယောက်တည်းဂမဏိပူလှစွာသောအရက်၌တမတိငြိမ်သက်စွာနေသည်နီတဲ့ဒါဘုရားမြတ်စွာဘုရားပြန်ပြောတဲ့အပိုင်းလေးပါလာတော့နော်တရားမင်းကမေးတယ်တဲ့ဘာကိုတောင့်တပြီးတော့ဒီလောက်ပူပြင်းတဲ့နေရာကြီးမှာတယောက်တည်းငြိမ်ငြိမ်လေးနေနေတာတော့တဲ့အဲ့ဒီကျွန်းကအရေးအာဝါဒလည်းအလွန်နည်းမယ်လို့ဆိုနိုင်တယ်ပေါ့နော်ဒီပင်နေနဲ့အုပ်ဆိုင်နေတဲ့စိုးပြင်းနေတဲ့ကျွန်းလေးတစ်ကျွန်းဟုတ်ဟာမတူဘူးနော်ဂမဏိတဲ့အလွန်ပူတဲ့ဒီအရက်မှာဘယ်လိုတောင့်တချက်တွေနဲ့သမတိငြိမ်ငြိမ်လေးနေနေတာတော့ငြိမ်ငြိမ်လေးဆိုတာဇန်ချမ်းသာနဲ့တကယ်ကောင်းတဲ့စိတ်ကလေးနဲ့နေနေတာကိုရည်ရွယ်တာပေါ့နော်အဲ့လိုမေးတဲ့အခါကျတော့ဘုရားလောင်းကမပြန်ပြောလေဆိုတော့ဒုက္ခပုဏ္ဏဘောတက်ကတတိရတ္တသဗေဒနာတမ္မောဟမရဏံဒုက္ခတတ္တမတမ္မာမိဝါတဝနော်ဒီအဖြေလေးကတော့အရင်လင်းနေတယ်ကန္နဇတ်မှာလာတဲ့အနေအထားလေးတွေနဲ့အသွားလာမတူဘူးနော်အေးအဲ့တော့ဒီအဖြေကအဓိပ္ပာယ်ကဘာပြောတုံဆိုတော့တက်ကတရားမင်းတဲ့ပုဏ္ဏဘောဘဝတဖန်၌ဖြစ်ရခြင်းသည်ဒုက္ခဆင်းရဲတယ်တဲ့ဘဝတွေထပ်ပြီးတော့ဖြစ်နေရတာဆင်းရဲတယ်မကောင်းဘူးတဲ့တတိတ္တခန္ဓာကိုယ်ဤဗေဒနာပျက်စီးရခြင်းသည်ဒုက္ခဆင်းရဲတယ်ရတိုင်းသောဘဝတွေမှာမပြတ်ဖဲနေမှာမဟုတ်ဘဝပျက်စီးကနေမှာဆင်းရဲဒုက္ခဆိုတာဘဝရဲ့ပုံမှာမဲ့မုန်းမှုမကင်းကြတဲ့ပုဂ္ဂိုလ်တိုင်းမရှိဘူးလားရှိရနော်ပျက်စီးခြင်းလို့ပျက်စီးရတဲ့လူဆိုတာအရှိသလောက်ရှားပါလိမ့်မယ်ဟုတ်လားမပြည့်ခြင်းပဲနဲ့ပြည့်ရတယ်လက်မခံခြင်းပဲနဲ့လက်ခံရတယ်ဒါကြောင့်ခန္ဓာကိုယ်ကြီးရလာပြန်တော့လေဘဝရဲ့လို့ရလာပြန်တော့လေပဲပျက်စီးရတယ်ဆိုတာဆင်းရဲတယ်တဲ့တမ္မောဟမရဏတွေ့ဝေလျက်တရားချင်းတည်လီဒုက္ခဆင်းရဲတယ်ဟောထပ်ပြီးတော့စစ်ပြောတာနော်သေရတာဆင်းရဲတယ်ဆိုတဲ့နေရာမှာအတိညာလေးနဲ့သေရတာတော်သေးတယ်တွေ့ဝေမိုက်မဲဘာမှမသိဘဲနဲ့ဆွဲလန်းမှုလေးနဲ့မစွန့်နိုင်မခွာရဖြစ်ပြီးတော့တကယ်အတိညာမရှိဘဲနဲ့သေရတာအကြီးအကျယ်ဆင်းရဲတယ်လို့မဆိုနိုင်ဘူးလားတော့တချို့လူတွေရဲ့သေခြင်းဟာအရန်ထိတ်လန့်စရာကောင်းတယ်နော်ကြောက်လန့်တုန်လှုပ်မှုအပြည့်နဲ့သေကြတာဘာဘူးလို့ကြောက်လန့်တုန်လှုပ်ပြီးတော့သေရတာတော့သေခြင်းတရားကိုတကယ်သိအောင်မလုပ်ခဲ့လို့လုပ်မထားလို့ဟုတ်လားအခုဦးဇင်းကဒါလေးကိုပြောရင်းနဲ့စိတ်ကူးထဲမှာတွေးဘူးတဲ့အတွေးလေးကိုပြန်ပြောခြင်းတယ်
ဒါဦးဇင်းတို့ကိုယ်တိုင်လည်းဒီတိုင်းပဲပေးတဲ့တို့လည်းဒီတိုင်းပဲဖြစ်မယ်ထင်တယ်အဲ့ဒါဘာလဲဆိုတော့တနေ့နေ့တစ်ချိန်ချိန်မှာငါဟာသေရလိမ့်မယ်လို့အသိဉာဏ်ရှိတဲ့လူတိုင်းဟာသိပါတယ်ဟုတ်လားဒီသိချင်းတရားဟာဘလို့မှရှောင်လို့မရဘူးဆိုတာလည်းသိကြတာပဲဒါပေမဲ့ဒကာဓမ္မတို့ဦးဇင်းတို့သေရမှာမကြောက်ဘူးလားဆိုတော့လည်းကြောက်တယ်သိတာမှကြောက်လည်းပဲမလွတ်ဘူးနော်ဆိုတာလည်းသိတယ်ကြောက်ကြောက်မကြောက်ကြောက်သေရမယ်ဆိုတာလည်းသိတယ်အဲ့လိုသိတဲ့ကြားတွေကပဲသိချင်းတရားဆိုလို့ရှိရင်ဘာဖြစ်ကြလဲကြောက်ကြတယ်ဘာလို့အဲ့ဒါကြောက်တယ်လဲအဲ့ဒါကိုဦးဇင်းကစဉ်းစားရတာပေါ့နော်သိရမယ်ဆိုတာလည်းသိတယ်မလွဲနိုင်ဘူးဆိုတာလည်းနားလေတယ်ကြောက်ကြောက်မကြောက်ကြောက်မလွတ်ဘူးဆိုတာလည်းသိတယ်အဲ့ဒီလောက်သိပါလဲကဲနဲ့ကြောက်နေလို့လည်းဘာမှအကြောင်းမထူးဘူးဆိုတာကိုတောင်သိပါလှဲ့ကဲနဲ့ဘာလို့ကြောက်နေရတယ်လဲဦးဇင်းရတဲ့အဖြေကတော့သိချင်းတရားကိုတကယ်နားမလဲလို့တရားသမားတို့ကဘလို့အဖြေရမလဲကိုယ့်အကိုစဉ်းစားကြည့်ပေါ့နော်ဘာလို့ကြောက်လည်းမလွတ်ဘူးဆိုတာကိုသိပါလဲနဲ့ကြောက်ရတာအကျိုးမရှိဘူးဆိုတာသိပါလှဲ့ကဲနဲ့ဘာလို့ကြောက်နေကြလဲသိရတဲ့ဘဝရဲ့အကြောင်းကိုတကယ်နားမလဲလို့ပေါ့နော်ဒါကြောင့်ဒီမှာဘုရားလောင်းပြောတာလေးသိချာနားထောင်နော်မလေးနဲ့ဘူးထင်ရတယ်လို့နဲ့လေးနဲ့တာကိုတွေ့ရတယ်သူ၃ချက်ပြောတယ်ဘဝတွေထက်ဖြစ်နေရတာဆင်းရဲတယ်တဲ့ထက်ပြီးတော့ဖြစ်ရတာဘာလို့ဆင်းရဲတယ်လဲအနှစ်ချုပ်ကပဲသူကပြောတာဖြစ်တိုင်းသောဘဝမှာဘာလို့ရမှာတော့ပျက်စီးရလိမ့်မယ်အဲ့ဒါဟာကောင်းသလားမကောင်းဘူးနော်ပျက်စီးရတယ်ဆိုတဲ့အထဲမှာတောင်မှတွေးဝေသေရတာဟာဆင်းရဲတယ်တဲ့၃ချက်ပြောတယ်နော်ဘဝတွေထက်ဖြစ်ရတာဆင်းရဲတယ်သေရတာဟာဆင်းရဲတယ်အထူးသဖြင့်မိုင်မဲမှုနဲ့သေရတာဟာဆင်းရဲတယ်မိုင်မဲမှုဆိုတာကပြောတာဝါခန္ဓာရဲ့အခြေအနေမှန်ကိုမသိဘဲနဲ့သေရတဲ့သဘောပေါ့နော်အဲ့လိုမျိုးမြတ်စွာဘုရားအလောင်းတော်ကနောက်ဘဝရဲ့အကြောင်းကိုလေးလေးနက်နက်ချပြတာပေါ့တတ္တမထို့ကြောင့်တမ္မာမိနိဗ္ဗာန်ကိုတောင့်တပြီးတော့ငါငြိမ်ငြိမ်သက်သက်လေးနေတယ်တဲ့ဘဝရဲ့ပုံမှာသူကြောက်လန့်တဲ့စိတ်ရှိတယ်ဒါကြောင့်ဘဝကလွတ်မြောက်လို့တဲ့စိတ်နဲ့နိဗ္ဗာန်ချမ်းသာကိုတောင့်တပြီးတော့ဒီနေရာလေးထဲမှာတယောက်တည်းလာပြီးတော့ငြိမ်ငြိမ်လေးလာနေတယ်နော်ဇန်ချမ်းသာမရှိဘူးမှန်ကန်တဲ့အမြင်တွေမရှိဘူးဆိုရင်ဒီလိုနေရာမျိုးမှာတယောက်တည်းနေနိုင်ဖို့ဆိုတာဖြစ်နိုင်မှာမလားဖြစ်နိုင်ဘူးနော်အဲ့ဒါလေးတွေပါတရားသမားတို့ဦးဇင်းတို့စဉ်းစားပြီးတော့တွေးတောပြီးတော့ရတာခံတတ်ဖို့လိုတယ်ပေါ့အဲ့လိုမျိုးဘုရားလောင်းကဖြေတဲ့အခါကျတော့တရားမင်းကအရန်သဘောကျတယ်ဣဒသမိန်တေသူလပိတေပရိရူပေသူဘာတိတေဝရံကတ္တဗတေတံပိယံကိဉ္စီမနသိစတိသဘောကျပြီဆိုလို့ရှိရင်တော့ကြည်ညိုပြီဆိုရင်တော့ကြည်ညိုသည့်အားလျော်စွာကြည်ညိုတဲ့အချင်းအရာကိုပြကြတယ်ပေါ့အဲ့ဒါကဘာတော့ကတ္တဗအနွယ်ဖြစ်သောအိုးရှင်ရသည်တေရှင်ရသည်ဒီဣဒသမိန်ထိုစကားကိုသူလပိတေကောင်းစွာစွဲသည်ရှိသောပရိရူပေအလွန်တင့်တော်တဲ့စကားကိုသူဘာတိတေကောင်းစွာစွဲသည်ရှိသောတေရှင်ရသည်ဟာဝရံဆုကိုဓမ္မိငါပေး၏တဲ့ယံကိဉ္စီအကျင့်အမှတ်မရှိသောဆုတစ်မျိုးမျိုးကိုမနတ္တာစိတ်ဖြင့်အိဋ္ဌတိအလိုရှိတန်ထိုအလိုရှိသောဆုကိုကနာဟိယူပါတဲ့နော်သင်ပြောတဲ့စကားတွေကအယံကောင်းတယ်သင်ဆိုလိုက်တဲ့စကားတွေကအယံမှတင့်တော်တယ်ဒါကြောင့်မို့လို့သင်စိတ်ထဲမှာဘာဘူးများတောင့်တကျင်တာဖြစ်ကျင်တာရကျင်တာတခုခုရှိတယ်လေအဲ့ဒီရကျင်တာဖြစ်ကျင်တာကိုစိတ်ထဲမှာရှိတာကိုပြောလိုက်ပါအဲ့ဒါကိုသူဖြည့်ဆည်းပေးပါမယ်ဒါပြောတာနော်ပြောတဲ့စကားကိုသဘောကျလို့စုပေးတာပေါ့ဟုတ်လားအဲ့လိုစုပေးတဲ့အခါကျတော့ဘုရားလောင်းကပါပြောတော့ဝရင်စင်မေဒေါတကတပ္ပဗုဒ္ဓနာမိတ္တရယေနပုဒ္ဒေသဓာရေသဒနတင်ညာပိယာနိသလဒ္ဓနိညာနိတပင်တိတောလောဘောနမယီဝတိစပြီးတော့သူဖြစ်ချင်တာလေးကိုပြောတယ်အဲ့ဒါပါလေတပ္ပဗုဒ္ဓနာခသိန်းသောတတ္တဝါတို့ကိုဣတ္တရအစိုးရသောတက္ကတရားမင်းတဲ့မေငါအားစေအကဲ၍ဝရံစုကိုအတော်ပေးလို့ညာအံ့ယေနလာဘေနအကျဉ်လောဘဖြင့်ယေနလောဘေနအကျဉ်လောဘဖြင့်ပုဒ္ဒေသသာသမီတို့ကို၎င်းဒါရေစမယားတို့ကို၎င်းဒနဒိညာစဥစ္စာတဘာတို့ကို၎င်းအညာဏိတဘာလိဖြစ်ကုန်သောပိယနိစချစ်အပ်မြတ်နိုးအပ်သောအရာတို့ကို၎င်းလက်တာရအကုန်၏တတ္တတတ္တဝါတို့သည်နတပန္တိဘလောက်ဖယ်ရမယောင်ရဲနိုင်ကြကိုသောလာဘောထိုလောဘသည်သောလောဘောထိုလောဘသည်မယိငါ၌နဝတိမဖြစ်ပါစေတည်းတဲ့နော်တရားမင်းတဲ့တကယ်လို့သင်ကငါ့ကိုစုပေးခြင်းတယ်ဆိုလို့ရှိရင်ငါတန်တမှာလောဘမဖြစ်အောင်လောဘမဖြစ်ဖို့ဆိုတဲ့တောင်းတချက်ကိုပဲငါပြည့်စုံခြင်းတယ်ပေါ့အဲ့ဒီမှာလောဘကိုသူဘယ်လိုပြောသွားတော့ဒါစဉ်းစားရရှိတယ်နော်ပုဒ္ဒေသဓာရေသဒနတင်ညာပိယာနိစ္စနော်လောဘဆိုတာသာသမီတွေကိုရတာရှိတယ်ဇနီးမယားတွေကိုရတာရှိတယ်ဥစ္စာပစ္စည်းတွေကိုရတာရှိတယ်လက်တာနိညာနိတပန္တိနော်တခြားကိုရကျင်တဲ့ချစ်အပ်တဲ့မျက်နှိုးအပ်တဲ့တန်ဖိုးထားအပ်တဲ့အရာတွေအလုံးလူတွေဟာကိုယ်တိုင်းတာနဲ့ကိုရကြတယ်ပေါ့နော်
လောက်ဖယ်ရလောဘရဲ့သဘောဟာအားရသွားတယ်ရှောင်ရဲသွားတယ်ကျင့်တတ်သွားတယ်ဆိုတာမရှိဘူးတဲ့ဒါလေးကိုကသူကပြောသွားတာနော်အဲ့တော့သူဆိုလိုတာကဘာတွေဘလောက်ရလို့မှကျင့်တတ်သွားတဲ့သဘောမရှိတဲ့အဲ့ဒီလောဘကြီးငါတန်တမှာမရှိခြင်းဘူးမဖြစ်စေခြင်းဘူးတဲ့အဲ့ဒါသူလိုတဲ့ဆုပဲဘလောက်မြင့်မြတ်တုံစဉ်းစားနော်လောဘရဲ့သဘောကိုပါတခါလဲပြောသွားတာမတွေ့ရဘူးလားတွေ့ရတယ်နော်လောဘကိုသူမရခြင်းဘူးအဲ့လိုမျိုးပြောတဲ့အခါကျတော့တရားမင်းကဣဒသမိတေသူလပိတေပရိရူပေသူဘာတိတေဝရံကတ္တပတေတံမိယံကိဉ္စီမနတိစတိအရှင်ယတိတဲ့ဒီစကားကိုလည်းသူအရန်သဘောကျတယ်ပေါ့နော်လောဘရဲ့သဘောနဲ့လောဘကင်းလို့တဲ့သဘောဒါကိုသိရတာသူအရန်နှစ်ချိုက်တယ်ပေါ့စိတ်ထဲကဒါကြောင့်မလို့နောက်ထပ်ဘာမှန်းဖြစ်ချင်တာရှိပါသေးတယ်လေအဲ့ဒါကိုလည်းပဲမြတ်ဟပြီးတော့ဆိုပါသူဖြည့်ဆည်းပေးပါမယ်စောစောကတောင်းတဲ့ဆုကိုတော့သူမပေးနိုင်ဘူးဒါကပေးကောင်းတဲ့ဆုလဲပေးနိုင်တဲ့ဆုမျိုးလည်းမဟုတ်ဘူးနော်လူတယောက်လောဘကင်းအောင်ဆိုတာကကိုယ့်အကိုပဲကြိုးစားကြရတဲ့ကိစ္စဟုတ်လားဒါပေမဲ့သူကထပ်ပြီးတော့ဆုတောင်းဖို့ပြောပြန်တယ်ပေါ့အဲ့လိုပြောတဲ့အခါကျတော့ဘုရားလုံးကပါပြောတော့ပါဆုကိုတောင်းတော့ဝရင်စင်မေဒေါတကသဗ္ဗဗုဒ္ဓနာမိတ္တရခိတံဝိထုံဟိရိညင်္စကဝတ္တန္တာတပောရိတံယေနဇာတိနဇီယံတိသောဒောသောနမယိဝတိဟောဒီတခါတော့သူကဒေါသကင်းလို့တဲ့သဘောကိုသူပြောပြီးတော့ဒေါသကင်းတဲ့အဖြစ်ဆိုတဲ့ဆုကိုသူတောင်းတယ်အဲ့ဒီဒေါသကင်းလို့တဲ့သဘောကိုတောင်းတဲ့အခါမှာဒေါသရဲ့သဘောကိုသူပါပြောတော့ဒါလေးလည်းပဲမှတ်သားရရှိတယ်ပေါ့နော်တက္ကတရားမင်းစေအကယ်၍မင်းငါအဝရဆုကိုအတော်ပေးလို့ညာယေနဒေါသေနအကျဉ်ဒေါသသည်ဇာတိနဖြစ်လက်တော်ခိတ္တံစလေကို၎င်းဝိထုံစရာကို၎င်းဟိရိညင်စရွှေကို၎င်းကဝတ္တံနွားမြင်းတို့ကို၎င်းဒါတပောရိတံကျွန်းအမှုလုပ်တို့ကို၎င်းဇီယံတိဆုံးရှုံးစေတတ်ကုန်၏သောသောထိုဒေါသသည်မယင်ငါ၌နဝတိမဖြစ်ပါစေတည်းတဲ့ဟောဒေါသဖြစ်လာလို့ရှိရင်တဲ့ကိုရှိတဲ့မျက်နှိုးအပ်တဲ့အရာတွေဆုံးရှုံးသွားတယ်နော်အဲ့ဒါကိုသူကပြောပုံပြောနည်းလေးကဒေါသရဲ့အပြစ်ကိုသူကအထွတ်အထိပ်ထိတက်ပြီးတော့ပြောတဲ့သဘောဒေါသကြီးလွန်းလို့ရှိရင်ဦးဇင်းတို့မလုပ်တဲ့နာတွေကိုလုပ်တယ်မပြောတဲ့နာတွေကိုပြောတယ်မလုပ်တဲ့မလုပ်ထိုင်မပြောတဲ့မပြောလိုက်တာတွေကိုပြောရင်းနဲ့တချို့အမှားတွေအကြီးကျယ်ဖြစ်ကြတာရှိတယ်ကိုယ့်ရဲ့လုပ်ရက်ကမှားရင်မှားသလောက်ပေးဆက်ရတဲ့အနေအထားတွေကလည်းကြီးကျယ်သွားတာတွေမရှိနိုင်ဘူးလားရှင်နော်တချို့ဆိုရင်ရာသွန်းမှုတွေဘာတွေတင့်ပြီးတော့ပွားပြကြတာတွေရှိတာပေါ့ဟုတ်လားဒါကြောင့်ဒီဒေါသကြောင့်မို့လို့ကိုရှာဖွေစုဆောင်းထားတဲ့ဥစ္စာပစ္စည်းတွေကိုချစ်ခင်မြတ်နိုးရတဲ့အရာတွေဒါတွေဆုံးရှုံးသွားတာတွေရှိတယ်တဲ့အဲ့လိုမျိုးချစ်အပ်တဲ့မြတ်နိုးအပ်တဲ့အရာတွေဆုံးရှုံးမှုကိုဖြစ်သွားစေတဲ့ဒီဒေါသကိုငါတန်တန်မှာမရှိခြင်းဘူးတဲ့ဒါကိုပိဿတို့ဦးဇင်းတို့တွေကချဲ့ပြီးတော့နားလည်ဖို့လိုတယ်နော်ဒေါသကြီးလို့ရှိရင်ချစ်တဲ့ခင်တဲ့လူတွေကတဖြည်းဖြည်းနဲ့ကိုယ့်ကိုခွာသွားတယ်ဆိုတဲ့ဒေသနာလေးနဲ့လည်းပဲရှင်းပြီးတော့တွေးကြကောင်းဒီမှာတော့ပစ္စည်းဥစ္စာဆုံးရှုံးမှုလောက်ကိုပဲသူကပြောတာတကယ်ဒေါသရဲ့ပြစ်ကပြောမယ်ဆိုရင်အများကြီးမရှိဘူးလားရှိရနော်ဦးဇင်းတို့ပြောထားတာလေးတွေပိဿတို့တချို့ကြားဥပါလိမ့်မယ်အယုတ်ဆိုးစီတွေ့စီဆင်းရဲကိုကျိုးနေ၍ပြက်ကွဲစည်းစိမ်ချွေရမှိန်လျက်မိတ်ဆက်ပြက်လက်အပေဖြစ်ခုနှစ်ရန်သူကြိုက်ဆိုပြီးတော့ကောရဏသုတ်တံမှာဒေါသရဲ့ပြစ်ကိုမြတ်စွာဘုရားပြောထားတာကြားဥကြတယ်နော်ကိုမုန်းနေတဲ့ရန်သူတွေကကိုအကျိုးမဲ့တစ်ခုခုဖြစ်သွားပြီဆိုရင်သူတို့သဘောကျကြတယ်အဲ့ဒါရန်သူတွေသဘောကျနိုင်တဲ့အကျိုးမဲ့9မျိုးရှိတယ်လို့ဆိုတယ်အဲ့ဒါပါလဲဆိုတော့ရန်သူတွေကကိုကိုကြည်ကြည်လင်လင်ရွှင်ရွှင်လန်းလန်းကိုရုပ်ရည်လေးကြည်ပြောရှုပြောဖြစ်နေတာကိုသဘောမကျဘူးရှုရှဲရှဲရုပ်ပြက်ဆင်းပြက်ဖြစ်နေတာကိုရန်သူတွေကသဘောကျတယ်ရန်သူသဘောကျတဲ့အနေအထားမျိုးကိုတကယ်ရန်သူကလာပြီးတော့လုံနိုင်တာမဟုတ်ဘူးဒါပေမဲ့ကိုယ့်ရဲ့ဒေါသကတော့လုံနိုင်တယ်ပေါ့နော်ရန်သူသဘောကျသွားစေမဲ့အကျိုးမဲ့မျိုးကိုကိုဒေါသကိုလုံလိုက်မယ်ရန်သူမလုံနိုင်တဲ့အကျိုးမဲ့မျိုးကိုတောင်ဒေါသကလုံနိုင်တယ်လို့ပြောတာအယုတ်ဆိုးစီပြီးတော့ဗါတော့တွေးစီဆင်းရဲတဲ့အဆင်းရဲဒုက္ခတွေးရတယ်ကိုချိုးနေ၍တဲ့အကျိုးမဲ့တွေအများကြီးဖြစ်နိုင်တယ်ပြက်ကွဲစည်းစိမ်ဥစ္စာပစ္စည်းတွေဆုံးရှုံးသွားနိုင်တယ်ချွေရန်မှိန်လျက်တဲ့အချမ်းရန်တွေအကျော်စောတွေဂုံသတင်းတွေညှို့မိန်သွားနိုင်တယ်မိတ်ဆက်ပြက်လက်တဲ့ချစ်ခင်မြတ်နိုးအပ်တဲ့မိတ်ဆွေတွေအပေါင်းအသင်းတွေရုပ်လျော့သွားတယ်နောက်ဆုံးအမှားတွေများပြီးတော့ဘယ်ရောက်နိုင်တော့အပယ်လေးပါးကိုရောက်နိုင်တယ်အဲ့ဒီလိုအခြေအနေဇိုးမျိုးမျိုးကိုရန်သူတွေဟာတကယ်တမ်းကဖန်တီးနိုင်တာမဟုတ်ဘူးသို့တော့ကိုယ့်ရဲ့ဒေါသကတော့မဖန်တီးနိုင်ဘူးလားဗျာဖန်တီးနိုင်တယ်ဒီမှာတော့ဘုရားလောင်းကဘာကိုအဓိကထားပြောတော့ဒေါသဖြစ်လာလို့ရှိရင်မျက်နှိုးအပ်တဲ့တန်ဖိုးထားအပ်တဲ့ဥစ္စာပစ္စည်းတွေအချွေရန်တွေအကုန်လုံးပျက်စီးသွားနိုင်တယ်အဲ့လိုမျိုးအကျိုးမဲ့တွေကိုဖြစ်စေတဲ့ဒီဒေါသကိုငါတန်တမှာငါမရှိခြင်းဘူးလို့ပြောတာ
ကင်းလို့တဲ့သဘောကတော့သူနှစ်မျိုးပဲပြောပါတယ်ဒီထဲမှာဟုတ်လားနောက်ထပ်ဆက်ပြောတာတွေကြတော့အလွန်စဉ်းစားတရားကောင်းတာတွေဖြစ်နေတယ်အဲ့လိုမျိုးစုနှစ်ခုတောင်းပြီးတဲ့အခါမှာတရားမင်းကဧတသမိတေသူလပိတေပတိရူပေသူဘာတိတေဝရံကတ္တပတေတံပိယံကိဉ္စီမနသိစတိအရှင်သေးတဲ့ဒီစုတောင်းချက်ကလည်းအလွန်မှနှစ်လိုပဲရှိတယ်ပေါ့အလွန်မှတင့်တော်တဲ့စကားပဲပေါ့နော်ဒါကြောင့်မလို့နောက်ထပ်လိုလားတောင်းတချက်ကိုလည်းပဲပြောပါဦးသူဖြည့်ဆည်းပေးနိုင်မယ်ဆိုရင်ဖြည့်ဆည်းပေးမယ်ဆိုတဲ့အဓိပ္ပာယ်ပေါ့အဲ့လိုမျိုးပြောတဲ့အခါကျတော့ဘုရားလောင်းကနောက်စုလေးကအများကြီးစဉ်းစားတရားကောင်းတဲ့သဘောထားလေးပဲအားပြောတော့ဝရင်စင်မေဒောတကတပ္ပဗုဒ္ဓနာမိတ္တရဘာလနပတ္တိနတုနေနာသဘာလီနတံဝတိဘာလီနံလာပတံလာပနဂရိနသရောစီနော်ဒီစုတော်လေးကိုတည်တည်ချာချာစွဲသိခြင်းတယ်လူမိုက်နဲ့ပတ်သက်ပြီးတော့လူမိုက်တွေရဲ့ပုံမှာ तू ဘလို့မြင်တယ်လဲဆိုတာကိုအရန်စနစ်တကျပြောထားတာကိုတွေ့ရတယ်တကယ်လက်တွေ့ဘဝမှာဘုရားလောင်းရဲ့ခံစားချက်နဲ့တရားဓမ္မတို့ရဲ့ဦးဇင်းတို့ရဲ့ခံစားချက်တွေဟာထပ်တူကြနိုင်တာတွေဒီထဲမှာအများကြီးရှိတယ်။ဘာပြောတော့တရားမင်းတဲ့တကယ်လို့ငါ့ကိုစုပေးမယ်ဆိုလို့ရှိရင်တက်ကတရားမင်းစီကြွေမင်းငါဝရံစုကိုအတော်ပေးလို့ညာဘာလံလူမိုက်ကိုနတ်ပတ်တိမမြင်ရခြင်းဘူးမမြင်ခြင်းဘူးတဲ့မမြင်ရပါရစေနဲ့တစ်ချက်ရှိပြီနော်ဘာလံသူမိုက်ကိုနတ်ပတ်တိမမြင်ပါရစေနဲ့နတ်သူနေလူမိုက်ရဲ့အတန်ကိုမကြားပါရစေနဲ့နှစ်ချက်ရှိပြီနော်ဘာလီနလူမိုက်နဲ့နသတံဝတိမပေါင်းသင်းပါရစေနဲ့ဘာလီနလူမိုက်နဲ့အန်လာပတန်လာပစကားပြောဟောခြင်းကိုနဂရိမပြုပါရစေနဲ့၄ချက်ရှိပြီနော်ဘာလံလူမိုက်ကိုနသရောစီမနှစ်သက်ပါရစေနဲ့တဲ့၅ချက်ပြောတယ်ဦးဇင်းကဒါလေးကိုဖတ်ပြီးတော့ကိုယ့်ဟာကိုယ်မှီတလောက်ညံလေးနဲ့အကြည်လေစဉ်းစားကြည့်တယ်ပေါ့နော်အရန်အစီအစဉ်ကြတာကိုတွေ့ရတယ်နော်တရားမင်းတဲ့ဖြစ်နိုင်လို့ရှိရင်လူမိုက်ကိုတွေ့ကိုမတွေ့ခြင်းဘူးမြင်ကိုမမြင်ခြင်းဘူးတဲ့မမြင်ရဘူးမတွေ့ရဘူးဆိုရင်တော့သူကဇရာပြတ်သွားပြီရှေ့ဆက်ပြီးတော့ဘာမှဖြစ်เสียအကြောင်းမရှိတော့ဘူးဒါပေမဲ့လူလောကကြီးဆိုတာကကိုတယောက်တည်းနေလို့ရတာမဟုတ်ဘူးတခါတလေရွေးချယ်ခွင့်ကလည်းသိပြီးတော့မရှိဘူးနော်ကိုဝင်းကျင်မှာဆိုကြပါစို့ကိုမိသားစုဝင်နေတဲ့မှာလူမိုက်တယောက်ပါလာတယ်မလုပ်မလဲကိုထွက်သွားမလားသူ့ကိုနှင်ထုတ်မလားကိုလည်းထွက်မသွားနိုင်ဘူးသူ့လည်းနှင်ထုတ်လို့မရဘူးနော်ဟုတ်လားအဲ့တော့မတွေ့လို့မမြင်လို့တော့လည်းပဲတွေ့နေမြင်နေရတဲ့အနေအထားတွေကတခါတည်းမှာရှောင်လို့တင်းလို့မရဟောအစာတောင်းလိုက်တာကတော့မမြင်မရစေနဲ့လို့တောင်းလိုက်နောက်ဒုတိယတောင်းတာကဘာတော့မကြားပါရစေနဲ့တဲ့ဟောတကယ်လို့မြင်မလွှဲတာလို့မြင်ရရင်အဲ့ဒီလူမိုက်ပြောတာလေးကိုကြားကိုမကြားခြင်းဘူးတဲ့မကြားရင်တော်တော်ရှင်းတယ်နော်မြင်မြင်ရတာကိစ္စမရှိဘူးကြားလဲရရင်လူမိုက်ဆိုတာများသောဖြင့်အဓိပ္ပာယ်မရှိတာပဲပြောတာလူမိုက်ပြောတဲ့စကားတွေကဘာမှသုံးစားလို့မရတဲ့နော်အကျိုးမဲ့ကိုသာဖြစ်စေတဲ့စကားတွေပဲများတာဒါကြောင့်မို့လို့မတော်လို့မဖြစ်လို့တွေ့ရမြင်ရပြီဆိုလို့ရှိရင်ဒုတိယဆင့်ပါတော့မကြားပါရစေနဲ့တဲ့ဘလောက်အစီအစဉ်ကြတော့ပြောတာနော်တခါမကြားပါရစေနဲ့ဆုကလည်းပြည်ဖို့တော့သိမလွယ်ဘူးနော်သူလည်းပါဇက်ပါတာပဲလေပြောမှာပဲလေသူ့အမြင်သူဟုတ်တယ်မဟုတ်လားအဲ့လိုပြောလာပြီဆိုလို့ရှိရင်ဘာလဲတော့နာသတံဝတိအဲ့ဒီလူမိုက်နဲ့မပေါင်းသင်းပါရစေနဲ့သူတခွန်းငါတခွန်းပြောပြီးတော့ပေါင်းသင်းပြီးတော့မနေခြင်းဘူးတဲ့မလွဲတာလို့ကြားရလည်းပဲနားတဲ့ကိုမထည့်ခြင်းဘူးဟုတ်လားနံပါတ်1မမြင်ခြင်းဘူးနံပါတ်2မကြားခြင်းဘူးနံပါတ်3ပါတော့ပေါင်းသင်းဆက်ဆံမှုမလုပ်ခြင်းဘူးတဲ့မလွဲတာလို့သာတွေ့ရတာကြားရတာမပေါင်းသင်းခြင်းဘူးပေါင်းသင်းတယ်ဆိုတာအပြန်အလှန်သဘောရှိတယ်နော်အဲ့လိုအပြန်အလှန်သဘောသူမလုပ်ခြင်းဘူးတဲ့တကယ်လို့အခြေအနေရတွေ့ကိုတွေ့နေရတယ်ကြားလဲကြားနေတယ်မပေါင်းသင်းလို့မဖြစ်တဲ့အနေအထားမျိုးလေးတွေကရှိသေးတယ်အဲ့လိုဆိုလို့ရှိရင်လည်းပဲအန်လာပတန်လာပါလူမိုက်နဲ့စကားပြောဟောခြင်းကိုနာဂရီမပြုခြင်းဘူးတဲ့ဟောအလဘတန်လာပါဆိုတာလူလောကမှာသုံးကြရနော်အဲ့ဒီစကားလေးဒီမှာလာတွေ့နေတယ်ဟုတ်လားလူတွေကဘယ်လိုပြောတော့အလဘတလာပါနော်စာရဲကတော့အတိအကျတော့အန်လာပတန်လာပါအလဘတန်လာပါဆိုစကားပြောဟောတာစက်မိဆက်ရလေးတွေပြောကြဆိုကြတယ်ပေါ့နော်ကျောင်းမိရောက်ရလေးတွေပြောကြဆိုကြတာမရှိဘူးလားရှိရနော်အဲ့ဒီလိုမျိုးမပြောခြင်းဘူးတဲ့ဟုတ်တယ်ပြောလို့ရှိရင်ဘာဖြစ်လာမလို့မသိတော်တာတွေတွေ့လာမယ်ကြားလာမယ်မြင်လာမယ်အကုသိုလ်တွေဖြစ်ရမယ်တေချာပေါက်တဘာမှမကြတာကိုကြားလို့ရှိရင်ဒေါသကတော့ဖြစ်တော့မှာပဲလေစိတ်တိုင်းမကြမှုတွေကဖြစ်ရမှာအကုသိုလ်တွေကကုဆက်တက်တဲ့သဘောရှိတာ哦ဟုတ်လားအဲ့ဒါကြောင့်မလို့သူတကယ်လို့အခြေအနေရပေါင်းရသင်ရမယ့်အနေအထားမျိုးတွေ့ရကျင်ရတဲ့အနေအထားမျိုးရှိလာပြီဆိုရင်လည်းအလဘတန်လာပါစကားမပြောခြင်းဘူးတဲ့အဲ့ဒါလိုမျိုးမလွှဲတာလို့ပြောရပြီတဲ့ကဲဒါလည်းတခါလေဟုတ်တယ်နော်တခါလေပြောရတာလေးတွေကလည်းရှိတယ်မပြောမဖြစ်ပြောနေရတာလေးတွေကလည်းရှိတယ်
Elumium Joabi showing a balan, Lumaigo, Nasa, Rossi, Manita Bias in it, 2 years you saw 2 years ago, Machai Bias in it. The Cadale, Lumai de Joda Zagava, no, a Jode and John them, Shindy the Lum, you lady, she. The Chaya City Baba, Yana, sees it like Madale, that Amayi should out there. A boy and in it, Chaisia on a lady, 2 years dead day. That was in Sanamia of Jora, no? Edlum you, Shilla gave me solution, Lumai Joda Zagago, Machai Bias in it. Lumai ne put the biddo, to below a mean the Chediam sheet had the layer. The Galamado, you know, Yayusana account, no? The Lumai never to Benecha down, no? Maja down, no? Piamjo, no, Dali count, hola. The Miamias in it, Lumai is a gago, Machavias in it, Lumai ne Mapontias in it, Lumai ne Zagapio Hojango, Mapubias in it, but whether Lupua Viso in Leve, Manita Bias in it. Elumio Biode Cajero, not the jamming at Leven Yan Shi de Pogo. No, Judy and John, a young pure made it to Galebe. Kenu de Agaramba, Lowara Kataba Karana, Kena Kataba Balata, Tatana, Navi Kinkati, T. Amelia, Janleve, the Poja account. Kenu de Agaramba, Lowara Kataba Karana. No Kataba and Website, she had the eating. Eddie Lumaika, a shingle, Bari Lonelo, Eddie Lumaiko, Chidaro. Not to me, no. Kataba and Website, she had the Teaching at the Abalo Lumai de Kenu Adolin, Akram Putani. Kataba and Reputo, she the Karana Jango were a solo. A Lumaiga thing of Balolo. Ralego Nale on Pure Babo. Kena Abejam Balata Lumaya Tatana Miningo Navi Kinkati, Lumishidle. Bajam Lumaigo Miara, Machaidado. Lumaiga thing of Balolo. May no Erijarama, Lumaya the water Babago, a daisy, Pialam Piamjo, Tali Jaro Yamada Kama. Anaya Neati Domido, Adurana, Niyungsati. Doneo the other Hoti Tama Udopacopiti. We Nayando Nazana di Tadu Data Atatana. Cataliria, young gone. No, a Lucena and Italian, Mishi Upini, Hola. A Lucena Mahoame and Itaja Leve. Diana alluded to an son shown a lieutenant. No? Tayamulo, you know, Saliji la Biro, Peter to Shopjan. Revea Babylon Soda. The God the Jamin. Domido Lumai the Anaya Piasian or Neati sounded e. Tizagadiga Nayishan Yashi. Anaya Neati. Anaya Nea Soda, Ni Lamo, no? A Dave, Dilo Leve, a bit and Emma point. Nea Soda, Nila, a Dave, a Dinia, a Naji Dave Ya. Anaya Soda, Nila Mahoda, a Niapi, a Dave Machida. Aradigo Neati sounded the pure day. Lumai Soda, a David Machida, pure day. Nilam Hodarigo, Nyom Jadate. No Dokaya Jango, Madi. Chanda de Jango Letu, Madi. Madido, to see the Yomi Buari, Piolade, to Biora, David Machida. No Chanda Jam Hodari, let Chanda Jango do 10 Teme. Senior Jam Hodari, let Senior Jango do 10 Teme. Yojiadi will Pure to Biora, Nilam Ho. Tale Yasana, no? Anayam Jessing or near this Sunday, one Nemo Darigo, Yum Jadade. Adura and Mawazi Adoya and Niyosity, Amiation that day. Dava Biorado. Mapshit in the Kisari, or Taka lonely that day. Malodin and Ludi or Taka lonely that Lumaya the Vo. Hola, the Cadali, the Galamaro, Sitema, Ricandaya Simen, oh, Malodina, lonely, and the Kalemo, Nakalemo, Taka lonely. To be honest, the Gadigan, Nila Macha, Sitema Bapia or Razi. Agudu Piano, no? Hodamola. Aguduma, a G. Piare. Not a Babio Taron Soda. They are Domiado Apian, Doneo Tina and get the hot deep shade. Not is a Gabalia. Nalevo, young cat, Uzino Senagita, Gigi with about. They are Domiado Apian, Doneo Tina and get the hot deep shade. Pasula don't Daria. Miado Apian Tina and get the shade. Pabiorado. No. Mimia Darigo, Tibo, the two of Biora, young Cadelo, Tilo Biogenala. That's not all David Shimen, no? Lumaigo, Kaunarigo, now we are Chamia Joshua, a young Cadde. The other letter of money out of Mamma, Arizaga. Hola. Now Pinashi, the bow of Pure Cajaro, Diana Sanjim Beckley, Udino Tuyare. Mimia Darigo, Pinashi, a Pogo, Mimia Darigo, Pura, a young lawyer, or a bar. Pengo Deca, Yanshi de Duriga, David Shida. A John Joe Sida, Kauna Monari, Pura Vale. A young Lulu Pure, through Biola, Tilo, Mielo, and Nale,
ပြောရတာရမ်းတက်တာမိုက်မဲတဲ့ပုံကိုယ်တွေကြတော့အဲ့လိုမျိုးမရအောင်ကောင်းတာပြောတာကိုသူတို့နားပေါက်နိုင်ခဲ့တယ်ပေါ့နားလေနိုင်ခဲ့တယ်သူကနားမလဲနိုင်လေးပြောရတဲ့လူကဘာဖြစ်တော့ပင်ပန်းတယ်အာကုသိုလ်ဖြစ်တယ်စိတ်တိုးရတယ်စိတ်ညစ်ရတယ်ဟုတ်လားအဲ့တော့ဒီစကားလေးကိုဦးဇင်းသဘောပေါက်တာတော့အဲ့လိုပဲသဘောပေါက်တယ်နော်သေရသောမြတ်သောအဖြစ်ဒုံနေရောသိနိုင်ခဲ့သည်ဟောတိဖြစ်မြင့်မြတ်တာတွေကိုနားလေအောင်သူတို့ကိုသိအောင်လုပ်ရတာအရင်ခက်တယ်ဆိုတဲ့အဓိပ္ပာယ်ကိုပြောတာဦးဇင်းကတော့အဲ့လိုပဲနားလေနော်ပြီးတော့ဗာပြောတော့တမ္မာကောင်းမွန်စွာဟုတ်တော့ပြီဆိုပါတော်လီပကုပ္ပတိအမျက်ထွက်တတ်တယ်တဲ့လူမိုက်ဆိုတာအကျိုးတဲ့အကြောင်းတဲ့ကောင်းရမွန်ရပြောလာပြီဆိုရင်လည်းပဲဘာဖြစ်တော့စိတ်တူတတ်တယ်တဲ့သူတို့ကဒီစကားရဲ့အတိတ်အနက်ကိုမှနားမလဲပဲငါ့ကိုဆရာလုပ်တယ်ဆိုတာတော့ပဲသူတို့သိနေပေါ့နော်ဒါကြောင့်မို့လူမိုက်ရဲ့သဘောလေးတွေကိုအသေးစိတ်ဘုရားလောင်းကပြောတာသောထိုသူမိုက်တီဝိနည်းယံဝိနည်းကိုနာဇာနာတိမသိဝိနည်းဆိုတာဒီမှာစီကံကိုပြောတာပါလူလောကကြီးမှာလူတယောက်အနေနဲ့ဘလို့နေတဲ့နဲ့ထိုင်တဲ့နဲ့ဘာမလုပ်သင့်ဘူးလုပ်သင့်တယ်ဆိုတာကသူ့သူစီကံဆိုတာရှိပြီးသားဟုတ်လားအဲ့ဒီလိုမျိုးစီကံတကြနေတတ်တဲ့သဘောလေလူမိုက်မှာမရှိနော်ဒါလုပ်လိုက်လို့ဘာဖြစ်လဲဒီလိုပြောလို့ဘာဖြစ်လဲစီမရှိကံမရှိဘယံမတာဘစုထိခိုက်ဘစုဘာဖြစ်လှုပ်ခြင်းလှုပ်လိုက်မယ်ပြောခြင်းပြောလိုက်မယ်ဆိုတဲ့သဘောမျိုးပေါ့အဲ့လိုလူတွေလူလောကကြီးမှာများလာလေပတ်ဝန်းကျင်မှာရှိတဲ့လူတွေဘာဖြစ်တော့အာဟုသောဖြစ်လေအနေရခက်လေဟုတ်လားဒါကြောင့်ဘေးဟူသည်မြလူမိုက်တို့စီကသာနဲ့လာတယ်ပညာရှိတို့စီကလာရုံထုံးတာမရှိဘူးလို့ဘုရားဟောတာဟုတ်လားလူမိုက်ရဲ့သဘောတွေကိုပြောတာနော်သူဘာကြောင့်လူမိုက်ကိုခါသည်မတွေ့လို့မမြင်လို့လောက်အောင်သူဖြစ်ရတယ်လဲဆိုတာကိုဒီကားထားကိုကြည်ချင်းအဖြစ်မသိနိုင်ဘူးလားသိနိုင်တယ်နော်လူမိုက်ဆိုတာအဲ့ဒီဝိနည်းကိုစီကံကိုမသိဘူးတဲ့တတ္တဒါကြောင့်မလို့အဲ့ဒီလူမိုက်ကိုအတ္တတနာမမြင်ရခြင်းဒီသာဓုကောင်းနေတဲ့မမြင်ရဘူးဆိုရင်တော့သူဟာဇေဟာပြတ်သွားပြီလေအတန်လည်းမကြားတော့ဘူးပေါင်းအသင်ရတာလည်းမရှိတော့ဘူးစကားပြောရတာလည်းမရှိတော့ဘူးသူစကားကိုကောင်းတယ်မကောင်းဘူးလို့ဝေဖန်စေရလည်းမလိုတော့ဘူးသူကမြင်ကိုမမြင်ရဘူးမတွေ့ရဘူးဆိုမှတော့ဘာဖြစ်သွားပြီတော့ဇေဟာပြတ်သွားပြီနော်အဲ့တော့လူမိုက်ရဲ့သဘောလေးတွေကိုဒါလေးတွေကိုမှတ်စေချင်တာဟုတ်လားပြန်ပြောမယ်နော်အနေယနေယတိနီလမဟုတ်တာတွေကိုညွှန်ပြတတ်တယ်နော်လူမိုက်ရဲ့သဘောအတုဒါနနိယုံစတိမပွားစီတတ်တဲ့အရာတွေမှာအမြဲတမ်းရှင်တတ်တယ်မလုပ်တဲ့နာတွေကိုလုပ်တယ်မပြောတဲ့နာတွေကိုပြောတယ်မဖြစ်တဲ့နာတွေကိုဖြစ်အောင်လုပ်နေတယ်လူမိုက်ရဲ့သဘောမြတ်သောအဖြစ်သိနိုင်ခဲ့သည်ဟောတိဖြစ်နော်ကောင်းတာတွေကိုသိစေဖို့အတွက်အရန်ခဲရင်းတယ်ပေါ့ပြောရတာအရန်ခက်တယ်ပေါ့နော်ကောင်းတဲ့စကားကိုဆိုလို့ရှိရင်လည်းပဲအလွန်တရာမှအမျက်ထွက်လေတဲ့သဘောရှိတယ်လူဘဝမှာဘလို့နေရမလဲထိုင်ရမလဲဆိုတဲ့လူစည်းကမ်းကိုလည်းနားလေတဲ့သဘောမရှိဘူးတဲ့ဒါကြောင့်မို့လို့အဲ့ဒီလိုမျိုးအသုံးမကျတဲ့လူတွေနဲ့လူမိုက်တွေနဲ့မတွေ့ရမမြင်ရတာအလွန်ကောင်းတယ်တဲ့မတွေ့ချင်ဘူးတဲ့ဒါသူတောင်းတဲ့ဆုပေါ့နော်အဲ့လိုမျိုးပြောတဲ့အခါကျတော့ဘုရားလောင်းကတရားမင်းကိုရှင်တရားမင်းကဘုရားလောင်းကိုတော့ဒါလည်းပဲအလွန်သူစိတ်ထဲမှာနှစ်ချိုက်တဲ့အတွက်ကြောင့်နောက်ထပ်ဆုတစ်ခုကိုထပ်ပြီးတော့တောင်းဖို့တိတ်မှန်ကပြုတ်ပြန်တယ်အဲ့လိုပြုတ်တဲ့အခါကျတော့ဘုရားလောင်းကနော်ဒီဆုနဲ့ရှင်းပြီးတော့ဦးဇင်းတို့တွေးစရာအလွန်ကောင်းတဲ့နောက်ထပ်ဆုတစ်မျိုးပေါ့အဲ့ဒီဆုကဘာလဲဆိုတော့ပညာရှိတဲ့ပုဂ္ဂိုလ်တွေနဲ့ဉာဏ်ရှိတဲ့လူအသိရှိတဲ့လူတွေနဲ့တွေ့လို့ကြုံလို့မြင်လို့ဆက်ဆံလို့တဲ့သဘောကိုသူဆက်ပြီးတော့ပြောတာဒီရန်ပတ္တိသူနေဒီရန်ဒီဒေနသဟတံဝတိဒီဒေနန္လာပတန်လာပတံကလေးတင်စရောစီနော်တရားမင်းတဲ့တကယ်လို့ငါ့ကိုသင်ဆုပေးမယ်ဆိုလို့ရှိရင်ဒီရန်ပညာရှိကိုပတ္တိမြင်ရပါလို့ဤဒီရန်ပညာရှိရဲ့စကားကိုသူ့နေကြားရပါလို့ဤဒီဒေနပညာရှိနဲ့သဟအတူတကွတံဝတိပေါင်းဖော်ရပါလို့ဤဒီဒေနပညာရှိနဲ့တန်အလာပတန်လာပံထိုစကားပြောဟောခြင်းကိုကလေးပြုရပါလို့ဤတင်စထိုပညာရှိကိုလေရောစီနှစ်သက်ရပါလို့ဤတဲ့သူကြတော့လည်းဘယ်နှချက်တော့၅ချက်ပဲပြောတယ်နော်ပညာရှိတွေနဲ့တွေ့လို့တယ်မြင်လို့တယ်တွေ့ရရုံမြင်ရရုံနဲ့မကဘူးသူပြောတဲ့စကားကိုကြားကျင်တယ်သူပြောတဲ့စကားကအကျိုးရှိမှသေချာလို့နော်ဆင်းရဲငြိမ်းချင်းတော့ချမ်းသာဖြစ်ခြင်းရဲ့အကြောင်းတရားတွေကိုသူတိတိကျကျပြောနိုင်မှမှုလို့သူ့ရဲ့စကားကြားတာအကျိုးရှိတယ်ပေါ့ဒါကြောင့်ပညာရှိကြတော့တွေ့ရရုံမြင်ရရုံနဲ့သူမကျေနပ်နိုင်ဘာလို့ဖို့ပါတောင်းတာတော့စကားပါကြားကျင်တယ်တဲ့စကားကြားရုံနဲ့ကိုသူမကျေနပ်နိုင်သေးဘူးဘာလို့ချင်တော့ပညာရှိနဲ့ပေါင်းသင်းခြင်းတယ်တဲ့နှီးနှောခြင်းတယ်ဟုတ်လားဒါတွေမကဘူးတဲ့ပညာရှိနဲ့ရင်းရင်းနှီးနှီးစကားစမြည်တွေအလ္လပတန်လပတွေလည်းပြောခြင်းတယ်တဲ့ပြောရင်းနဲ့အကျိုးရှိတာတွေကိုရလာနိုင်သေးတာကိုဟုတ်လားအဲ့ဒီလိုပြောတဲ့နေရာမှာလည်းပဲပညာရှိရဲ့စကားပညာရှိရဲ့သဘောကိုနှစ်သက်ခြင်းတယ်သဘောကျခြင်းတယ်တခါတည်းညံမမီလို့ပညာရှိပြောတာတွေကိုသဘောမပေါက်နိုင်တာမျိုးရှိကောင်းရှိနိုင်တယ်အဲ့လိုရှိတော့လည်းပဲဩဒီလူကတော်တဲ့လူဆိုတဲ့အနေအထားမျိုးနဲ့သူပြောတာလေးကိုမကြိုက်ဘူးဆိုတာတောင်သူမဖြစ်ချင်ဘူးပေါ့ပညာရှိကိုမလုပ်ချင်တော့သဘောကျခြင်းနှစ်သက်ခြင်းတယ်
ပညာရှိကိုကြတော့သူကတန်ဖိုးကိုနားလေတဲ့အတွက်ကြောင့်အဲ့ဒီလိုရှုမျိုးကိုသူယူတာပေါ့အဲ့ဒီလိုပြောတဲ့ခါကျတော့လည်းပဲနော်တရားမင်းကနော်ဘုရားလောင်းကိုဒီပညာရှိကတင့်ကိုဘာတွေလုပ်နေလို့ပညာရှိကြောင့်ဘာတွေဖြစ်နေလို့ဒီပညာရှိကိုသင်ကတွေ့လို့တာတော့မြင်လို့တာတော့ကြုံလို့တာတော့အဲ့လိုမေးတဲ့ခါကျတော့ပညာရှိတို့ရဲ့တန်ဖိုးပေါ့နော်အဲ့ဒါကိုဆက်ပြီးတော့ဘုရားလောင်းကပြောတယ်နေယနေယတိမေတာဝီအတုရာနာနယုံစတိသူနေယောတေယသောဟောတိတမ္မာဟုတောနကုပတိဝိနည်းယံသောပဇာနာတိတာတုတေနတမဂမောတဲ့စောတော့ကလူမိုက်တို့နဲ့လုံးဝဆန့်ကျင်ဘက်ပါပဲဟုတ်လားနေယနေယတိမေတာဝီဉာဏ်ရှိတဲ့ပညာရှိတဲ့ပုဂ္ဂိုလ်ဆိုတာနီးမှန်လမ်းမှန်ညွှန်ပြတတ်တယ်တနည်းအားဖြင့်အကြောင်းအကျိုးစိုက်တဲ့သဘာဝကျတဲ့အဓိပ္ပာယ်ရှိတဲ့စကားကိုပြောတတ်တယ်ဒါအလွန်မှနှစ်လိုပဲကောင်းတဲ့အရှိချင်းပဲနော်နေယနေယတိမေတာဝီဉာဏ်ရှိတဲ့လူဟာနီးမှန်လမ်းမှန်ကိုညွှန်ပြနိုင်တယ်အတုရာယံနယုံစတိနော်မပွားစီအပ်တဲ့အရာတွေကိုရှင်တွဲစီတယ်လို့မရှိဘူးတဲ့ဆိုလိုတာကမလုတ်တဲ့နာကိုလှုပ်ဖို့မတိုက်တွန်းဘူးမပြောတဲ့နာကိုပြောဖို့မတိုက်တွန်းဘူးမလုတ်တဲ့နာကိုသူလည်းမလှုပ်ဘူးမပြောတဲ့နာကိုသူလည်းမပြောဘူးသူများကိုလှုပ်ဖို့ပြောဖို့လည်းပဲမတိုက်တွန်းဘူးပညာရှိရဲ့သဘောပေါ့နော်တေရသောမြတ်သောအဖြစ်သူနေရောတိလွယ်သည်ဟောတိဖြစ်၏ဟောစောစောကအဓိပ္ပာယ်လေးနဲ့ရှင်းပြီးတော့နားထောင်နော်တေရသောမြတ်သောအဖြစ်သူနေရောတိလွယ်သည်ဟောတိဖြစ်ကောင်းတာတွေကိုသိဖို့အရန်လွယ်ကူတယ်ဆိုတဲ့အဓိပ္ပာယ်လို့ဦးဇင်းကတော့အဲ့လိုသဘောပေါက်တယ်ဟုတ်လားအကျိုးတဲ့အကြောင်းနဲ့ပြောတယ်အကျိုးရှိတာတွေကိုပြောတယ်လေးနဲ့တာတွေကိုပြောတယ်သဘာဝကျတာတွေကိုပြောတယ်ဆိုရင်သူပါလဲအလွန်နားလေလွှဲတယ်အများကြီးကြိုးစားတာရှင်းပြစရာမလိုဘူးပေါ့နော်ဒါကြောင့်မလို့မြတ်စွာဘုရားလက်ထက်ကမြတ်စွာဘုရားတချို့တာဝကတွေကိုတရားဟောတဲ့အခါမှာလွယ်လွယ်ကူကူသိသွားတယ်ဆိုရင်တရားဒီဟူသောအကြောင်းကြောင့်ဒီတာဝကကငါ့ကိုမပင်ပန်းစေဘူးလို့ဒီလိုမျိုးပြောတာတွေရှိတယ်သူ့ကိုခက်ခက်စစ်ပြောလိုက်ရတယ်လို့မရှိဘူးလွယ်လွယ်ကူကူပြောလိုက်တာနဲ့အလွန်မှသိလွယ်တယ်မြင်လွယ်တယ်နားလည်လွယ်တယ်ဒါပညာရှိတို့ရဲ့သဘောပေါ့နော်တမ္မာကောင်းစွာဟုသောဆိုသည်ရှိသောနာကုပတိအမျက်မထွက်တယ်ဟောမာခြားပြောလိုက်ပေမဲ့လို့သူပြောတဲ့စကားကအဓိပ္ပာယ်ရှိနေတယ်အကျိုးအကြောင်းတင့်နေတယ်ဟုတ်နေတယ်မှန်နေတယ်ဆိုရင်အမျက်ထွက်တဲ့သဘောမရှိဘူးတဲ့ဒါလေးကြတော့ကိုယ့်ကိုယ်ကိုလည်းစီစစ်ဖို့လိုတယ်နော်တခါလေသူပြောတဲ့စကားအရန်ကောင်းတယ်ဒါပေမဲ့မခံကျင်စရာကြီးဖြစ်နေတာရှိတယ်ကောင်းမှန်းတော့သိတယ်ဒါပေမဲ့မခံကျင်စရာကြီးဖြစ်နေတယ်အဲ့လိုမျိုးဆိုဘာဖြစ်တတ်တော့ဒေါသထွက်တတ်တယ်နော်စိတ်တူတတ်တယ်သူဟာကြီးကမှန်နေမှလည်းသိတော့စိတ်တူရတာလည်းခက်တယ်မအီမလဲကြီးနဲ့ထွက်ပေါက်မရှိဖြစ်တတ်တဲ့စိတ်ကဟုတ်လားစဉ်းစားနော်ဒါမျိုးလေးတွေကြုံမှုမယ်ထင်ပါတယ်ဟုတ်လားကိုယ့်အကြောင်းကိုလာပြီးတော့ပြောတယ်သူပြောတာမှန်လဲမှန်နေတယ်အကျိုးတဲ့အကြောင်းနဲ့သဘာဝလည်းကျနေတယ်ဒါပေမဲ့နားမခံတရားကြီးဖြစ်နေတာမျိုးကြုံမှုမယ်ထင်တယ်နော်အဲ့လိုဆိုရင်ဘာဖြစ်တတ်တော့ဒေါသဖြစ်တတ်တယ်မဖြစ်ဖို့လိုတယ်နော်တကယ်လို့ကောင်းတဲ့စကားကိုပြောတာကိုဒေါသဖြစ်မယ်ဆိုရင်ဘယ်ထဲဝင်သွားမလို့လူမိုက်ရှင်းနဲ့ဝင်သွားမယ်ဟုတ်လားပညာရှိဆိုတာအဲ့လိုသဘောမျိုးမရှိဘူးနားလည်းပေးနိုင်ရမယ်အမှန်ဆိုရင်ကြိုက်မကြိုက်လက်ခံပေးနိုင်ရမယ်ဟုတ်လားတဘာဝကြဖို့သာလျှင်ဗราဏကြတယ်လို့နားလည်ဖို့ခံယူထားဖို့လိုအပ်တယ်ပေါ့ဟုတ်လားဒါကိုပြောတာတမ္မာကောင်းစွာဟုတော့ပြီးဆိုသည်ရှိသောနဂုပတိအမျက်မထွက်တယ်သောထိုပညာရှိသည်ဝိနည်းယကျင့်ဝတ်ဝိနည်းကိုပဇာနာတိသိတယ်ဘယ်လိုနေရမယ်ထိုင်ရမယ်ဘယ်လိုအနေထားမျိုးမှာဘယ်လိုမျိုးပြောတဲ့နဲ့ဘယ်လိုမျိုးနေတဲ့နဲ့ဒီလိုမျိုးတချို့ဦးဇင်းတို့နေနည်းထိုင်သည့်စီကံချက်တွေကတိတိကျကျသတ်မှတ်ထားတာမျိုးမရှိဘူးပင်ကိုယ်ကလည်းပဲအလိုက်တတိနားလက်တဲ့ဉာဏ်ရှိဖို့လဲလိုမယ်လို့ထင်တယ်နော်ဘယ်လိုအနေထားမျိုးမှာဘယ်လိုနေတဲ့နဲ့ဘယ်လိုပြောတဲ့နဲ့မျက်နှာရင်မျက်နှာကဲနားလေတဲ့အလိုက်သိတယ်ဒါတွေပါကြည်ကြပြည့်ပြည့်ဦးဇင်းတို့တွေးတတ်ဖို့လိုမယ်နော်အလိုက်မသိခြင်းကလည်းပဲနိစ္စရာလူတွေကိုအများကြီးမှအကုသိုလ်များသေးတယ်ဆိုတာလည်းရှိရနော်ဟုတ်လားဒါကြောင့်နေတဲ့ထိုင်တဲ့ပြောတဲ့ဆိုတတ်ဖို့မလိုဘူးလားတို့တယ်နော်ဒါကြောင့်ပညာရှိဟာလူကျင့်ဝတ်ကိုသိတယ်ဆိုတဲ့ဥစ္စာကအရင်ကြီးကျေပြန့်တယ်လို့မဆိုနိုင်ဘူးလားဆိုနိုင်တယ်နော်အဲ့လိုမျိုးအည်သွေးတွေရှိတဲ့အတွက်ကြောင့်တဲ့တေနထိုပညာရှိနဲ့တမန်တော်ပေါင်းဖော်ရခြင်းဒီသားတို့ကောင်းတယ်တဲ့ဒါကြောင့်ပညာရှိတွေနဲ့သူတွေ့ရကြုံရမြင်ရအလွန်ကောင်းတယ်လို့ပြောတာနော်အဲ့လိုပြောတဲ့အခါကျတော့ဦးဇင်းတို့တရားမင်းကတော့ထုံးစံအတိုင်းစုပေးမယ်ပေါ့နော်ဒါကိုလည်းသူသဘောကျတယ်နှစ်သက်တယ်ဒါကြောင့်မို့လို့နောက်ထပ်လိုလားတောင်းတတဲ့စုရှိသေးတယ်ဆိုရင်လည်းပြောပါသူဖြည့်ဆည်းပေးပါမယ်ပေါ့အဲ့လိုပြောတဲ့အခါကျတော့ဘုရားလောင်းကနောက်ထပ်စုလေးတစ်ခုတောင်းတယ်အဲ့ဒီစုလေးကလည်းပဲနော်အထူးသဖြင့်တရားဓမ္မတို့နဲ့အများကြီးစဉ်းစားတရားတွေ့တော်တရားရှိတယ်ပေါ့တရားဓမ္မတို့အနေနဲ့ပေါ့လေအပြောတော့ဝရင်စင်မေတောတကသဗ္ဗဗုဒ္ဓနာမိတ္တရတတောရတ္တယဝိဝတ္တာနေသူရိယုတ်ကမနံပတိဒိဗ္ဗဘက္ခပါတုဘွေယံတိလဝန္တောစရစကဒရတောမေနခိယေထဓတ္တဝါနာနုတပေယဟံဒရံစိတ်တံပတာတေယံဧတံတက္ကဝရံဝရိတဲ့
ကာထာနှစ်ပုဒ်နဲ့သူကဆူတောင်းတယ်အဲ့ဒီဆူလေးကစဉ်းစားရရန်ကောင်းတယ်ကြားမင်းတဲ့တကယ်လို့သင်္ကားကိုဆူပေးမယ်ဆိုလို့ရှိရင်တော်ဒီအချိန်ကစပြီးတော့တတရားဝိတ္တနေဟောဒီညင့်ရဲ့အဆုံးမှာသူရိယုတ်ကမနံပတိတယ်နေထွက်လာတဲ့အခါမှာဒိဗ္ဗဘက်ကစနတ်၌ဖြစ်သောအစာတို့သည်၎င်းတီလဝန်တော်တီလရှိကုန်သောရာစကားစအလှခံတို့သည်၎င်းပါတုဘဝေယုံထင်ရှားဖြစ်ပါစေကုန်တည်းတဲ့။ဆူပေးမယ်ဆိုရင်မနဲ့လင်းလို့နေထွက်လာတာနဲ့နတ်မှာဖြစ်တဲ့အစာတွေအများကြီးဒီနားမှာရှိနေပါစေကုန်။တီလရှိတဲ့အလှခံပုဂ္ဂိုလ်တွေလည်းပဲဒီနားမှာရှိနေပါစေတဲ့။အဲ့ဒီဆိုသူတောင်းတယ်အမသူလှူကျင်တာပေါ့နော်။သူ့မှာလှူစရာမရှိတဲ့အတွက်ကြောင့်မွန်မြတ်တာကိုလှူကျင်လို့နတ်မှာဖြစ်တဲ့အစာဟုတ်လားအလှခံကိုတောင်းတတော့လည်းပဲဘလို့အလှခံကိုသူတောင်းတတော့ကိုချင်းတီလာကောင်းတဲ့အလှခံကိုတောင်းတတာမိုက်မဲတဲ့လူကိုလှူရတာသူ့စိတ်ထဲမှာသိပ်ပြီးတော့နှစ်ချိုက်ဟာမတူဘူးလို့လဲတွေးကြရတော့ရှိတယ်ပေါ့နော်အလှခံပုဂ္ဂိုလ်တောင်းသူလက်ရှိတယ်ဆိုတဲ့ဟာလေးသူထည့်ထားတယ်အဲ့လိုမျိုးပြောပြီးတော့နောက်ထပ်ဆက်စဉ်းစားရရှိတာကတက်ကတရားမင်းတဲ့တတော်ပေးလှူသောမေငါအားခီရေထမကုံနိုင်စေတည်းတဲ့အဟံငါတိတန်ထိုလူကိုဓာတ်တော်ဝလှူပြည့်၍နာနုတပေယုံနောင်တမရှိရလို့တဒံတော်ပေးလှူစေဖြစ်သောငါသည်စိတ်တန်စိတ်ကိုပတာရယုံကြည်နိုင်စေရပါလို့အေတံဝတံထိုစုကိုဝရေငါအလိုရှိတယ်တဲ့ဟောနော်လူဝဲဝတ္ထုပစ္စည်းကိုသူတောင်းတယ်နော်အလူကံပုဂ္ဂိုလ်လည်းပဲရှိနေဖို့သူဆိုတောင်းတယ်အဲ့ဒီအချိန်မှာသူလှူလိုက်မယ်ပေါ့လှူပြီးလို့ရှိရင်လည်းပဲအဲ့ဒီဟာတွေကမကုံမဲဖြစ်နေပါစေဆိုလိုတာကပေးလို့မကုံလှူလို့မခံသူအများကြီးလှူခြင်းတယ်ထက်ခါလှူခြင်းတယ်ဆိုတဲ့အဓိပ္ပာယ်ကိုပြောတာဘလောက်လှူလို့မကုံမရစေနဲ့ဒီဇက်တော်ဆုံးတဲ့အခါကျတော့ဒီရှုကိုတရားမင်းပေးတော်လားမပေးတော်လားဆိုတာကိုမတွေးရအောင်ဟုတ်လားအဲ့ဒါဦးဇင်းကရှားကြည့်တာအပေးမြန်ပေးသလားမသိဘူးဘုရားလုံးကလှူမြန်လှူနေသေးလားမသိဘူးဆိုတော့ तू ကဒီနာဒီဟာပါမလားဘုရားဒါတိအဆုံးသက်လေးတော့တော်တော်ကောင်းတယ်နော်အဆုံးသက်ကတော်တော်ကောင်းပါတယ်အဲ့တော့ဘုရားလုံးကအဲ့လိုမျိုးဘလောက်ပဲလှူဒီလှူတွေမကုန်ပါစေနဲ့ပေါ့ဆက်ပြီးတော့စဉ်းစားရရှိတာပါတော့လှူပြီးတဲ့နောက်မှာသူ့ရဲ့စိတ်ဟာနောင်တမရပါရစေနဲ့ဒါကအလှရှင်တွေအများကြီးစဉ်းစားရရှိတယ်နော်လှူပြီးတဲ့နောက်မှာဗါလဲတော့နောင်တမရပါရစေနဲ့တဲ့ဦးဇင်းတို့ထဲထဲဝင်ဝင်သိရတဲ့အကြောင်းတရားလေးတစ်ခုရှိတယ်အဲ့ဒကာကြီးတွေကသူတို့ပိုင်ဆိုင်တာကိုဘုန်းကြီးတစ်ပါးကိုလှူတယ်လှူတာကမုံမြက်တဲ့စိတ်နဲ့လှူတာမဟုတ်ဘူးဘုန်းကြီးကြီးကပြန်ပြီးတော့ရလို့တဲ့စိတ်နဲ့လှူတာဘုန်းကြီးကပြန်ပြီးတော့သူတို့ရလို့တာဘာမှမပေးဘူးဘုန်းကြီးကလိုက်မသိဘူးလို့ပဲဆိုရမှာပေါ့နော်အဲ့တော့သူတို့ရကျင်တာပြန်မရတဲ့အခါကျတော့အဲ့ဒီလှူတာကြီးကလည်းစာချုပ်စာတမ်းနဲ့လှူထားတာဒါပေမဲ့ဘုန်းကြီးကိုလည်းဘလို့မှစိတ်ထဲမှာမကြည်ပြူနိုင်တော့အဲ့ဒီမှာအဲ့ဒီတကားကြီးတွေကအခုဆုံးသွားတယ်သားတွေသမီးတွေကြံရစ်တယ်ပေါ့နော်အဲ့ဒီသားတွေသမီးတွေကဘာဖြစ်တုံးဆိုတော့အမြဲတမ်းအကုသိုလ်ဖြစ်နေဒီဘုန်းကြီးနဲ့ပတ်သက်ပြီးတော့ဟုတ်လားအစတည်းကိုကစပြီးတော့နီးမှန်လမ်းမှန်ရိုးသားသားမဟုတ်တဲ့အခါကျတော့လုပ်ရတဲ့အလုပ်ရဲ့အကျိုးဆက်တွေကကောင်းတယ်လို့အသွင်သဏ္ဍာန်အဖြစ်မြင်ရတော့လည်းပဲဘလို့တွေဖြစ်နေတော့မကောင်းတာတွေဖြစ်နေတတ်တယ်ဟုတ်လားဒါကြောင့်လှူပြီးတဲ့နောက်မှာနောင်တမရပါရစေနဲ့ဆိုတဲ့ဆုတောင်းကဗုဒ္ဓဘာသာဝင်တွေမှာအများကြီးစဉ်းစားကြရှိတယ်နောက်တခြားနေရာတွေမှာလည်းပဲအများကြီးကြားတာတွေရှိတယ်နောက်ဘုန်းကြီးကိုလှူကြတယ်ဘုန်းကြီးကပြီးတော့ကိုယ်စိတ်တိုင်းကြမနေဘူးဆိုလို့ရှိရင်သူတို့ကတချို့ကြတော့လဲလွှမ်းမိုးခြင်းလို့ချုပ်ချယ်ခြင်းလို့လှူကြတာတွေရှိသေးတာ哦နောက်ဦးဇင်းတို့ကျောင်းသားမှာကိုနောက်ထပ်အကြောင်းအရာတစ်ခုရှိသေးတယ်အဲ့လိုပဲဒကမာကြီးကလှူတယ်လှူပြီးတော့ဘုန်းကြီးကိုချဲလဲခြင်းတယ်ဘုန်းကြီးကအချဲလဲမခံဘူးအဲ့ဒီဘုန်းကြီးကအဲ့မှာအမှုတွေတပေါင်းတွေဖြစ်ကြရောဟောကောင်းသေးလားမကောင်းတော့ဘူးနော်လှူပြီးမှတော့ထားလိုက်တော့ပေါ့နော်အဲ့တော့ဒီလှူတဲ့ကိစ္စနဲ့ပတ်သက်ပြီးတော့နော်အလွန်ရှုပ်တဲ့ဇာတ်လမ်းတွေဗုဒ္ဓဘာသာလောကမှာအများကြီးရှိတယ်အဲ့ဒါဘာလဲဆိုတော့အလှခံရတဲ့ပုဂ္ဂိုလ်ကလည်းပဲပြက်ပြက်သားသားမရှိတာလည်းပဲပါတဲ့ပိုင်းလည်းရှိနိုင်တယ်ပေါ့အထူးသဖြင့်တော့အလှပေးတဲ့ပုဂ္ဂိုလ်တွေကပြတ်သားဖို့မလိုဘူးလားလှူပြီးပြီဆိုရင်တော့ကိုယ့်ဟာမဟုတ်တော့ဘူးလေဟုတ်လားဒါကြောင့်တချို့ကြတော့လည်းပဲပုဂ္ဂိုလ်ရေးရာရဆွဲကြတာတွေလည်းရှိတယ်သင်္ကန်းလေးလှူပြီးဆိုရင်ရှင်ဖျားဒီသင်္ကန်းလေးကိုဝတ်ပါဗျာအဲ့လိုပြောတဲ့လူတွေကအများကြီးဆိုဘုန်းကြီးကဘယ်လိုလုပ်ဝဲမလို့ဒီသင်္ကန်းဟုတ်လားအဲ့တော့ဝတ်ပါမယ်လို့ပြောရင်လည်းမှုသားပြောရရောက်တော့မယ်မိုးချင်မှုလို့ပြောလို့ရှိရင်လည်းပဲမျက်နှာပြက်တော့မယ်နော်ထွက်ပေါက်မရှိဘူးပေါ့တချို့ကိစ္စတွေကဘလို့မှပြောကြမရှိဘူးအဲ့တော့သာပဲပြုံးနေလိုက်တာအပြစ်ကင်းသေးတယ်တချို့အများကြီးဒါကဘုန်းကြီးအခက်ခဲကိုလူမသိနိုင်ဘူးလေလူတွေရဲ့အခက်ခဲလည်းဘုန်းကြီးမသိနိုင်ဘူးပေါ့ဟုတ်လားအဲ့တော့ပြောနေတာကဘာတော့လှူပြီးတဲ့နောက်မှာဘာလဲတော့နောင်တမရပါရစေနဲ့တဲ့ကိုကကိုအကျိုးရှိဖို့ပြက်ပြက်စွန့်ပြီးတယ်ဆိုလို့ရှိရင်တော့နားရတဲ့အကြောင်းကတော့မရှိပါဘူးနောင်တရတယ်ဆိုတာဘာတော့အစာတဲ့ကိုကစပြီးတော့တောင့်တချက်ရှိလို့အဲ့ဒီတောင့်တချက်မပြည့်လို့သာနေစိတ်ထဲမှာအလိုမကျမှုဖြစ်ရတာ
ဒါကြောင့်တချို့ပြောကြတာရှိတယ်ကျေးဇူးပြုပြီးတဲ့နောက်ကျေးဇူးကမ်းကြတာတွေရှိတယ်တချို့ကလည်းကျေးဇူးမသိကြဘူးပေါ့အဲ့လိုဆိုရင်အစကနဦးကျေးဇူးပြုတဲ့လူကဘာဖြစ်တော့အကုသိုလ်ဖြစ်ပြီးတော့ကျေးဇူးကမ်းနေစဉ်းစားရကောင်းတယ်အစကနဦးကျေးဇူးပြုတဲ့လူကဘာလို့သူများကိုကျေးဇူးကမ်းတယ်လို့ပြောပြီးတော့အကုသိုလ်ဖြစ်ရတယ်လေသူပြုတဲ့ကိုအစတစုံတရာကျေးဇူးကိုသူမျှော်ဝထားတယ်ဆိုတာအဲ့ဒီမှာလာပြီးတော့ထင်ရှားတာအစာတဲ့ကိုအစပြတ်သားခဲ့မယ်ဆိုလို့ရှိရင်ဒီလိုမျိုးခံစားရတဲ့အကြောင်းမရှိဘူးဟုတ်လားဒါကြောင့်မို့လို့တစ်ချိန်မှာငါပြုထားတဲ့ကျေးဇူးတွေကိုသူတို့ကမတိပဲများနေမလားဆိုတဲ့အတွေးမျိုးရှိရင်ပြုတဲ့ကိုအစစဉ်းစားဖို့ကောင်းတယ်ငါကအဲ့ဒီပြန်လဲနော်ဆောင်ရွက်ချက်တွေကိုတန်းတပြီးတော့လုပ်မလားအဲ့ဒါလို့ဆိုရင်ငါအစပြုတဲ့ကျေးဇူးပြုတာကိုအစအကြောင်းပဲသဘောဆန်းနေပြီအပေးယူသဘောဆန်းနေပြီဟုတ်တယ်မဟုတ်လားအဲ့တော့ဘလို့ပဲဖြစ်နေသူတို့သိတာမသိတာကတကယ်တမ်းကသူတို့ကဏ္ဍပဲနော်အစကနေဦးကုညီတင်တာကိုကုညီဖို့လှုပ်တင်လှုပ်ထက်တာကိုလှုပ်ဖို့ကစိတ်ကောင်းနှလုံးကောင်းရှိတဲ့လူတွေရဲ့တာဝန်ပဲဟုတ်တယ်မဟုတ်လားလှုပ်တင်လှုပ်ထက်တာကိုလှုပ်ခဲ့ပြီးပြန်ပြီးတော့တုံ့ပြန်တာမတုံ့ပြန်တာကသူတို့ကဏ္ဍပဲလေပြန်ပြီးတော့မတုံ့ပြန်လို့လူတွေကခံစားကြတာတွေအများကြီးရှိတယ်အဲ့ဒါဆိုရင်အဲ့ဒီခံစားတဲ့ကူလူ၌ကိုကအစကနေဦးတဲ့ကိုကစရှင်းရှင်းလင်းလင်းမရှိခဲ့ဘူးဆိုတာမသိနိုင်ဘူးလားသိနိုင်တယ်နော်သို့တော်လည်းပဲကျေးဇူးတရားဆိုတာကတော့နားလည်ပြီးတော့တုံ့ပြန်တဲ့နာပေါ့သို့တော်အဲ့လိုလူမျိုးတွေကြီးတွေ့ရဖို့ဆိုတာဘယ်မျှော်လင့်လို့ရနိုင်မလို့သိချင်မှလည်းသိမယ်ပေါ့သိချင်လည်းသိမယ်ပေါ့နော်ဒါကကျေးဇူးခံတဲ့ဘက်ကနေပြီးတော့ပြောတာမဟုတ်ကျေးဇူးပြုတဲ့လူတွေဘက်ကနေပြီးတော့ဦးဇင်းတို့ကပြောကြည့်တာပေါ့ကို့မှာကျေးဇူးလဲစပြီးတော့ပြုလဲပြုရသေးတယ်ပြီးတော့လည်းပဲကျေးဇူးကံအကောင်းလားဆိုပြီးတော့အကုသိုလ်လည်းဖြစ်ရသေးတယ်ဆိုတော့ဒါကတော်တော်နစ်နာတယ်လို့ဆိုနိုင်တယ်ပေါ့နော်ဒါကြောင့်မလို့အဲ့ဒီကိစ္စမျိုးမဖြစ်အောင်ကျေးဇူးပြုမယ်ဆိုရင်ကိုပဲရှင်းရှင်းလင်းလင်းကိုယ့်ကိုယ်မေးခွန်းထုတ်တင်တယ်လို့ထင်တယ်တစ်ချိန်မှာဒီလူကသူတုံ့ပြန်ခြင်းလို့တုံ့ပြန်မှာနော်အဲ့ဒါမင်းခန့်နိုင်ရှိရလားဟုတ်ကိုပြန်ပြီးတော့မေးဖို့ကောင်းတယ်ပေါ့နော်ဟုတ်တယ်မဟုတ်လားဟုတ်တယ်လေဒါသူတုံ့ပြန်ခြင်းလို့တုံ့ပြန်မှာပေါ့နော်ကိုမျှော်လင့်တဲ့အတိုင်းပဲဖြစ်ပါမှာတော့ဘာမှကိုမမျှော်လင့်မဲနဲ့လှုပ်တဲ့လှုပ်ထိုက်တာကိုလှုပ်တယ်ဆိုပြီးတော့ဘုရားလောင်းတို့ရဲ့စိတ်ဓာတ်မျိုးနဲ့လှုပ်မယ်ဆိုရင်တော့သူကျေးဇူးကံကံမသိဘာခံစားချက်မှရှိတဲ့အကြောင်းမရှိဘူးဒါကကျေးဇူးပြုတဲ့လူတွေဘက်ကနေဖြစ်တဲ့အနေအထားလေးကိုပြောတာပါဟုတ်လားကျေးဇူးအပြုခံရတဲ့လူဘက်ကကြည့်မယ်ဆိုရင်တော့ကျေးဇူးဟာသိတဲ့နဲ့ဆက်လဲဆက်တဲ့ဟုတ်တယ်မဟုတ်လားပြန်ပြီးတော့ကိုယ့်ကိုအစကနေဦးဘာမှအကြောင်းပြချက်မရှိဘဲနဲ့တော့မှကိုယ့်ပေါ်မှာပြုတ်ထားတာပဲကိုယ်ကပြန်ပြီးတော့မပြုတ်တဲ့မို့လားပြုတ်တဲ့တာပေါ့နော်အဲ့တော့ဘယ်ကနေဆက်သွားအောင်ဒီစကားတွေကဘာမှပြောဖို့စိတ်ကူးမရှိဘူးဟုတ်လားဒီလိုပဲတရားဆိုတာစက်မိဆက်ပြောရတာခါလေးရတာရှိတယ်ပေါ့နော်အလှကိုလှူပြီးလို့ရှိရင်ဗါတဲ့တော့နောင်တမရခြင်းဘူးတဲ့အဲ့ဒါနဲ့ပတ်သက်ပြီးတော့ပြောစရာအများကြီးရှိတယ်ဆိုတော့အဲ့ဒါကိုပြောတာပဲနော်အများကြီးရှိတာပဲဟုတ်လားတချို့ဆိုရင်တကယ်ကိုအကြီးအကျယ်အကုန်ကြခံပြီးတော့လှုပ်တယ်ပြီးတော့နောက်ပိုင်းကျတော့ဗါဆိုအကုသိုလ်တွေကြီးတိုးနေရတဲ့လူတွေအများကြီးရှိတယ်ဟုတ်လားပြီးတော့သူပြောတာပါတော့နော်တရံတော့ပေးလူစေဖြစ်သောငါသည်စိတ်တန်စိတ်ကိုပတာရယံကြည်လင်နိုင်ရပါစေလို၏တဲ့ပေးလူနေတဲ့အခိုက်အတန့်လေးမှာစိတ်ကိုအယံကြည်လင်စေခြင်းနေတဲ့ဒါလည်းစဉ်းစားကြရတော့ကောင်းတယ်နော်လူစေတန်စေအခိုက်အတန့်မှာများသောအားဖြင့်တချို့အလှရှင်တွေမှာလောဘဒေါသတွေခြံရံတတ်တယ်စိတ်ထဲမှာအဲ့ဒါဆိုလို့ရှိရင်အဆင့်မြင့်တဲ့ကုသိုလ်စိတ်မဖြစ်ဘူးဟုတ်လားလူနေစေအခိုက်အတန့်မှာအလောဘအဒေါသအမောဟနော်အလွန်ကောင်းတဲ့ကုသိုလ်ဟိတ်ကြီးသုံးခုခြံရံတဲ့နေပေါ့နော်ဒါရဲ့ပုံမှာဆွဲလန်းမှုကင်းတဲ့နဲ့ပြက်ပြက်သားသားရှိတဲ့အာဒေါသအလှခံရတဲ့ပုဂ္ဂိုလ်ရဲ့ပုံမှာတကယ်ကောင်းစားချမ်းသာသည်လို့တဲ့မေတ္တာစိတ်ဓာတ်ရှိတဲ့နော်အလှရဲ့အကျိုးကျေးဇူးကိုသိမြင်နားလေတဲ့အာမောဟဓာတ်ရှိတဲ့ဒီနေရာမှာဦးဇင်းတို့အလှပေးပြီဆိုလို့ရှိရင်နော်အနိစ္စဒုက္ခအနတ္တလို့သိပြီးတော့လှူတာကောင်းလားအလှရဲ့အကျိုးကျေးဇူးအလှရဲ့အကျိုးရလဒ်ကိုသိမြင်တဲ့စိတ်နဲ့လှူတာကောင်းလားလို့ဒီလိုမျိုးပြောကြဆိုကြတာတွေရှိတယ်ပေတတို့ဘယ်ဘက်ကသဘောကျမလဲမသိဘူးစဉ်းစားနော်လှူတဲ့တန်းတဲ့အချိန်မှာဒီလှူတဲ့တန်းတဲ့စိတ်ကလေးရဲ့အလှခံပုဂ္ဂိုလ်ရဲ့မတည်မြဲတဲ့သဘောဒါတွေကိုသိမြင်တဲ့ဝိပဿနာစိတ်နဲ့လှူတာကောင်းသလားဒါမှမဟုတ်ဒီလှူခြင်းတန်းခြင်းစေတနာရဲ့နော်နိဗ္ဗာန်တိုင်ရောက်ခရီးပေါက်သွားစေမယ်အကျိုးကျေးဇူးများတဲ့အလှရဲ့အကျိုးကျေးဇူးကိုသိမြင်ပြီးတော့လှူရတာကောင်းသလားအဲ့ဒီအခိုက်အတန့်တွေမှာဘာကိုမြင်ရတာကောင်းလဲစဉ်းစားရကောင်းတယ်နော်ဦးဇင်းကြိုက်တာပြောမယ်နော်ဟုတ်လားဦးဇင်းကတော့အလှရဲ့အကျိုးကျေးဇူးကိုသိမြင်ပြီးတော့လှူတာကိုကြိုက်တယ်လှူတဲ့အချိန်မှာကိုကအလှကိုလှုပ်တာလေကျန်တဲ့အချိန်တွေအားထုတ်လေဝိပဿနာတရားကိုဟုတ်တယ်မဟုတ်လားလှူတဲ့အချိန်လေးကြတော့မှဝိပဿနာတရားအားထုတ်တယ်ဆိုတဲ့ဥစ္စာကြတော့နည်းနည်းဦးဇင်းစိတ်ထဲမှာဒါကတော့ဦးဇင်းရဲ့ပုဂ္ဂလိကခံစားချက်ကိုပြောတာပါဟုတ်လားဒါတော့လူတိုင်းတော့သဘောတူရင်မှတူမယ်ပေါ့နော်ဟုတ်လားအလှရဲ့အကျိုးကျေးဇူးကိုသိမြင်နားလေတဲ့ကံကံရဲ့အကျိုးကိုသိတဲ့စိတ်နဲ့လှူတဲ့တယ်လို့ဦးဇင်းကတော့မြင်တယ်ဒါလှူစေအခိုက်အတန့်ပေါ့နော်ဒါမှဝမ်းမြောက်ဝမ်းသာဖြစ်မယ်ပေါ့နော်ဟုတ်တယ်မဟုတ်လားဒါမှအလှရဲ့အကျိုးကျေးဇူးကိုသိမြင်ပြီးတော့လှူတဲ့အချိန်မှာဝမ်းမြောက်ဝမ်းသာဖြစ်တယ်
ဦးဇင်းတို့မာရှိစော်ဘုရားကြီးပြောတဲ့စကားတစ်ခုရှိတယ်ဆရာတော်ကြီးရဲ့စကားကိုကားပြီးတော့ဒါကိုဒီလိုလေးဦးဇင်းကကြိုက်တယ်လို့ပြောတာတော့မဟုတ်ဘူးနော်ဆိုကြီးပြောထားတာရှိတယ်လှူတဲ့တန်းတဲ့အချိန်မှာသောမနတဝေဒနာဖြစ်ဖို့ဝမ်းမြောက်ဖို့အရန်အရေးကြီးတယ်တဲ့ခန္ဓာရဲ့အကြောင်းကိုအမှန်သိအောင်ကြိုးစားအထုတ်တဲ့ဝိပဿနာတရားကိုကြိုးစားတဲ့အချိန်မှာဥပေက္ခဖြစ်ဖို့အရန်အရေးကြီးတယ်တဲ့သူ့နေလေးနဲ့သူခွဲပြီးတော့ပြောတာကိုမှတ်သားစရာတွေ့ရတယ်ဟုတ်လားလှူတဲ့တန်းတဲ့အချိန်မှာဘာဖြစ်ဖို့အရေးကြီးတော့သောမနတဝေဒနာဖြစ်ဖို့အရေးကြီးတယ်တဲ့ဝိပဿနာတရားရှုနေတဲ့အချိန်မှာတော့ဥပေက္ခဖြစ်ဖို့ကအရေးကြီးတယ်အပေါ်ကနေလွတ်အောင်ယုံနေတာဟုတ်လားဒါကြောင့်ပိဿပေါင်းသူတော်ကောင်းတို့ဒါလေးကတော့ကိုယ်ပိုင်ခြင်းနဲ့ကိုယ့်ဟာကိုယ်ကြိုက်တာကိုစဉ်းစားနေစာဒုက္ခအနတ္တလို့ရှုပြီးတော့လှူတာလည်းပဲအကျိုးမဲ့တယ်လို့ဆိုလိုတာမဟုတ်ဘူးနော်အရင်ကောင်းပါတယ်အဲ့ဒါလည်းပဲဟုတ်လားသို့တော်လှူတဲ့အချိန်လေးမှာတော့ဦးဇင်းကတော့အလှူရဲ့အကျိုးကျေးဇူးလေးမြင်ပြီးတော့လှူရတာစိတ်ထဲမှာပူပြီးတော့ချမ်းသာတယ်လို့ထင်တယ်ဒါကိုယ့်ရဲ့ပုဂ္ဂလိကခံစားချက်ကိုပြောတာနော်ဒီမှာပါပြောထားတော့ငါရဲ့စိတ်ဟာလှူနေတဲ့အခိုက်အတန့်မှာကြီးကြီးလင်းလင်းရှိပါရစေသူကတော့ဘာရဲ့လို့ခွဲခြားပြီးတော့မပြောပါဘူးနော်လောဘဒေါသမောဟညှဉ်းနှွမ်းတာတွေမချမ်းရံပဲနဲ့စိတ်ဟာကြည်လင်တန်ရှင်းနေပါစေဒါပြောတာနော်အဲ့ဒီလိုမျိုးရှုကို तू လိုချင်တယ်လို့တောင်းတဲ့အခါကျတော့တရားမင်းကတော့ထုံးစံအတိုင်းဒီရှုကိုလည်း तू ပေးတယ်မပေးဘူးတော့မလာဘူးနော်နောက်ထပ်ထပ်တောင်းဖို့ပဲ तू ကတော့ဖိမှန်တကပဲပြုတယ်ပေါ့အဲ့လိုဖိမှန်တကပြုတဲ့အချိန်ကျတော့နောက်ဆုံးရှုတောင်းတယ်အဲ့ဒီနောက်ဆုံးရှုကနည်းနည်းလေးပဲရေစရာတော့ကောင်းတယ်နော်ဘာပြောတော့ဆိုတော့ဝရင်စင်မေဒေါတကတပ္ပဗုဒ္ဓနာမိတ္တရနမံပုဏ္ဏဥပေယတိဧတံတက္ကဝရံဝရိဒီစုဟာနည်းနည်းတရားမင်းနေနဲ့မခံကျင်စရာကောင်းတယ်တပ္ပဗုဒ္ဓနာခတ်သိမ်းသောတတ္တဝါတို့ကိုဣတ္တရအစိုးရသောတက္ကတရားမင်းတဲ့မေငါအဝရံစုကိုစေရတော့အကယ်၍ပေးလို့ညာမံငါတို့ပုဏ္ဏတဖန်နဥပေယတိသင်ကပ်ပြီးတော့မလာခဲ့နဲ့တဲ့နော်ငါဒီကိုနောက်ထပ်ဘယ်တော့မှမလာတော့နဲ့လို့ပြောတာဟုတ်လားတကယ်လို့သင်စုငါပေးမယ်ဆိုရင်သင်နောက်ထပ်ငါနာကိုမလာတော့နဲ့လို့ပြောတာနော်ဧတံတက္ကဝရံဝရိအဲ့ဒီစုကိုငါ့ကိုပေးပါတရားမင်းကိုသူနာမလားစေချင်တော့ဘူးတဲ့စကားတွေများလို့လားတော့မသိဘူးနော်ဟောထပ်ပြီးတော့တောင်းမှပြုတ်ပြီးတော့ဘာမှပေးတာလည်းပဲမရှိတာလည်းပဲပါကောင်းပါမယ်ပေါ့နော်ဟုတ်လားအဲ့လိုပြောတဲ့အခါကျတော့တရားမင်းကစိတ်တို့တဲ့အမူအရာတော့မတွေ့ရဘူးတော့သူပြောတဲ့စကားလေးကသဘောကျတယ်ကောင်းတယ်ဘဟုဟိဝတ္တစရိယာနိနရာစအထနာရီရောတဲ့ဒတနအဘိကင်ခန္တီကိဏုမေဒတနိဗယံရှင်ရသေးတဲ့ယောက်ျားတွေရောမိန်းမတွေရောငါ့ကိုမြင်ကျင်လုံးလို့တွေ့ကျင်လုံးလို့အကျင့်တွေကျင့်ပြီးတော့ငါ့ကိုတွေ့ပြရစီမြင်ပြရစီလို့ဆူတောင်းကြတဲ့လူတွေတောင်ရှိတယ်တဲ့တရားမင်းကနော်တပ္ပတအရှင်ရသေးတဲ့နရာစယောက်ျားတို့တွေလည်းကောင်းအထထိုးမတပါနာရီယောစမိန်းမတို့တွေလည်းကောင်းဘဟုဟိများစွာကုန်သောဝတ္တစရိယာနိကျင့်ဝတ်တို့ဖြင့်နော်အကျင့်တွေကိုကျင့်ပြီးတော့ဒတနတရားမင်းကိုဖူးမြင်ခြင်းကိုအဘိကင်ခန္တီအလွန်တောင့်တကြတယ်တဲ့မေငါဒတနိနာမြင်ခြင်း၌ကိမ့်ပယံအဘယ်ဘေးကိုဟောတိနုဖြစ်တဲ့နေတဲ့ငါ့ကိုတွေ့ရလို့မင်းတင့်မှာဘာဘေးတွေများဖြစ်နေလို့တော့တဲ့နော်မေးတာနော်သူမေးတာဟုတ်လားလူအများစုငါ့ကိုမြင်ရင်လို့အကျင့်တွေကျင့်ပြီးတော့ဆူတောင်းကြတာတော့ရှိတယ်သင်ကငါတွေ့ရတာဘာဘေးများရှိလို့မမြင်ကြရတာတော့မတွေ့ကြအောင်နောက်မလာနဲ့လို့ပြောရတာတော့ပေါ့နော်အဲ့လိုပြောတဲ့အခါကျတော့ဘုရားလောင်းကလည်းပဲအကျိုးသင်အကြောင်းသင်အရန်ပြောတတ်ပါတယ်ဘာပြောတော့တန္တာတိတံဒေဝဝနံတပ္ပကာမသမိတိနံဒိဋ္ဌဝတမောပမိစီယံဧတံတေဒတ္တနေဗျံတင်းကိုမြင်ရတာအပြစ်ရှိတယ်တဲ့ငါမှဘေးရှိတယ်တဲ့အဲ့ဒါဘာလဲဆိုတော့တက္ကတရားမင်းတဲ့တပ္ပကာမသမိတိနံခတ်သိမ်းသောကာမဂုဏ်တို့နဲ့ပြည့်စုံသောတန္တာတိတံသင်တရားမင်းကဲ့သို့သောဒေဝနံနတ်ရဲ့အစဉ်ကိုဒိဋ္ဌဝမြင်၍တဘောချူးချံသောအကျင့်သည်ပမိစီယမေးလျော့ရ၏ဒီလောက်ကောင်းတဲ့အာယုံကိုငါမြင်ရတာမေ့သွားနိုင်တယ်တဲ့မေးလျော့သွားနိုင်တယ်ပေါ့ချိုးချံတဲ့အကျင့်တွေကိုကျင့်နေတာဗါတဲ့တော့အဲ့ဒီအကျင့်တွေကလည်းသူမေးလျော့သွားနိုင်တယ်ဧတံဤသို့မေးလျော့ခြင်းသည်တေတရားမင်းအားဓတ္တနေနာမြင်ရခြင်း၌ဗျံဘေးပဲတဲ့တင့်ကိုမြင်ရလို့ဘေးမရှိဘူးလို့မထင်နဲ့ဘေးရှိတယ်တဲ့အဲ့ဒီဘေးကပါတော့ဒီလောက်ပြည့်စုံတဲ့ဒီလောက်အစင်းလှတဲ့တင့်ကိုမြင်ရတာမြတ်သောအကျင့်ကိုကျင့်တဲ့နေရာမှာမေးလျော့သွားနိုင်တယ်ဒါကြောင့်မလို့နောက်ထပ်မလာတော့နဲ့လို့ပြောတာအဲ့တော့တရားမင်းကလည်းနားထောင်တယ်ဟုတ်တယ်နောက်ထပ်တစ်ခါမလာတော့ဘူးတဲ့အဲ့ဒီဇာကိုအဲ့လိုအဆုံးသတ်ထားတယ်နော်မလာတော့ဘူးတဲ့တစ်ခါမှအဲ့ဒါစောတော်တုန်းကပေးလို့လှူလို့မကုံနိုင်မခန်းနိုင်ဖြစ်ပြရစီဆိုတော့စုကိုဖြည့်ပေးသွားသလားဖြည့်မပေးသွားဘူးလားလို့အဲ့ဒီဇလန်းထဲမှာအဲ့ဒါမပါဘူးဒီဟာနဲ့ပဲသူကအဆုံးသတ်သွားတယ်အဲ့ဒီမှာဇတ်တော်ကိုပေါင်းတယ်လို့ဒါပဲပါဟုတ်လားအဲ့တော့ဦးစင်းထင်ပါတယ်တရားမင်းကအဲ့ဒီစုကိုလည်းပေးမသွားဘူးလို့ထင်ပါတယ်ဟုတ်လားပေးသွားလည်းပဲဘုရားလောင်းနေတယ်ဘာဖြစ်မှာတော့အလုံးရှုံမယ်ပေါ့နော်ဟုတ်တယ်မဟုတ်လားသူလှူခြင်းလို့ရှိရင်သူ့ရဲ့တထေးဘွားတော်ကသူ့လှူပြီးတော့နေလို့မရဘူးလားကြာတော့သူအေးချမ်းချမ်းငြိမ်ငြိမ်ချမ်းချမ်းအဲ့ဒါတဲ့ကောင်းတဲ့ကုသိုလ်နဲ့နေခြင်းလို့သူထွက်လာခဲ့တာပဲလေဟ
ဟုတ်တယ်မို့လားဆိုလိုတာက तू ဒီဌာနကောင်းမှုရဲ့ပုံမှာ तू ဘလောက်မြတ်နိုးတယ်လဲ तू ဘလောက်လှူခြင်းတယ်လဲဆိုတဲ့စိတ်ကိုပေါ်လွင်စေဖို့ဒါလည်းဒီစုကိုတောင်းတယ်လို့ဒါတော့ဦးဇင်းမ तू စဉ်းစားတာနော်နော်စာတွေနဲ့ညီဖို့ဆိုတာကလည်းအရင်အရေးကြီးတာပဲဒါကိုအတွေးလို့ရိုးသားတော့ဖွင့်ပြီးတော့ပြောဖို့တော့လိုတာပေါ့နော်ဟုတ်လားစာထဲမှာအဲ့ဒီတိုင်းတွေ့ရလို့ဦးဇင်းကပြောတာမဟုတ်ဘူးဦးဇင်းထင်တာကိုပြောပြတာနော်ဒါကြောင့်ပြည်သက်ပေါင်းသူတော်ကောင်းတို့အလွန်အလိုတန်းရရောတဲ့ဒါယကတရားကိုအကြောင်းပြုပြီးတော့ဟောတဲ့အကိတိဇတ်ပေါ့နော်အဲ့ဒီဇတ်တော်ထဲမှာနော်တရားမင်းကဘာလို့လဲဆိုတော့ရှင်တို့တာတဲ့နော်အကိတိယတိကတော့ဘုရားလောင်းဖြစ်တယ်ဆိုပြီးတော့ဇတ်တော်ကိုပေါင်းတယ်ပေါ့တော့ဒီဇတ်တော်ထဲမှာဟုတ်တယ်ကာလမတို့ဦးဇင်းတို့အတွက်ဘာတွေသိရတယ်လဲဘာတွေနားလေရတယ်လဲနားလေရတရားသိတရားတွေကတော့အများကြီးရှိတယ်နော်လောဘကင်းမရစီဒေါသကင်းမရစီဆိုတဲ့နှစ်ချက်ပါတယ်ဘာကြောင့်ဒီအကျင့်မြတ်ကိုကျင့်တာလဲဆိုတော့အဲ့ဒါလေးပြောဖို့မေ့နေရနော်ဘဝတွေထက်ပြီးတော့ဖြစ်ရတာဆင်းရဲတယ်ဘာဖြစ်လို့ဖြစ်ရတိုင်းသောဘဝမှာသိရလိမ့်မယ်အဲ့ဒီသိရတာလည်းဆင်းရဲတယ်အထူးသဖြင့်သိခြင်းတရားကိုရင်ဆိုင်တဲ့နေရာမှာမိုက်မဲတွေ့မှုနဲ့သိရတာဆင်းရဲတယ်ဒါကြောင့်နိဗ္ဗာန်ချမ်းသာကိုတောင်းတပြီးတော့သူငြိမ်လေးတယောက်တည်းလာပြီးတော့ဒီနားမှာလာနေတယ်ဟုတ်လားဆက်ပြီးတော့တောင်းတဲ့စုကပါလေဘာတွေဘလောက်ရလို့မှအားရရောင်ရဲသွားတဲ့သဘောမရှိတဲ့လောဘသူ့တန်တမှာမဖြစ်ချင်ဘူးနော်အများကြီးဆုံးရှုံးမှုကိုဖြစ်သွားစေတဲ့ဒေါသလည်းသူ့တန်တမှာမရှိချင်ဘူးတဲ့မှတ်မိရနော်နောက်ထပ်ပြီးတော့တောင်းတဲ့စုကပါလေလူမိုက်ကိုမမြင်မရစေနဲ့မကြားပါရစေနဲ့မပေါင်းသင်းပါရစေနဲ့စကားမပြောပါရစေနဲ့မနှစ်သက်ပါရစေနဲ့ငါမျိုးနော်အရန်စီတင်ကြတယ်လို့ထင်တယ်ဟုတ်လားဘာဖြစ်လို့လဲဆိုတော့လူမိုက်ဟာအဓိပ္ပာယ်မရှိတာတွေနီးမဟုတ်တာတွေကိုပြောတတ်တယ်ညွှန်ပြတတ်တယ်ဟုတ်လားမဟုတ်တာတွေကိုလှုပ်တတ်တယ်ပြောတတ်တယ်ကောင်းတာတွေကိုနားလည်အောင်သိဖို့လည်းပဲအရန်အပြောရခက်တယ်လူရဲ့စီကံလူဝီနီကိုဘာမှသိတဲ့သဘောလည်းမရှိဘူးဒါကြောင့်လူမိုက်ကိုမတွေ့ရတာအလွန်ကောင်းတယ်နောက်ပြီးဆက်တောင်းတာကဘာလို့ပညာရှိကိုမြင်ပါရစေကြားပါရစေပေါင်းသင်ပါရစေစကားပြောဟောပါရစေပြီးတော့ဘာလို့နှစ်သက်ပါရစေဘာဖြစ်လို့တော့ပညာရှိကတော့ခုနလူမိုက်နဲ့လုံးဝဆန့်ကျင်ဘက်ပေါ့နော်အဓိပ္ပာယ်ရှိတဲ့သဘာဝကျတဲ့အကျိုးအကြောင်းစိုက်တဲ့နီးမှန်လမ်းမှန်တွေကိုညွှန်ပြတတ်တယ်ပြောဆိုတတ်တယ်လှုပ်တင်လှုပ်ထိုက်တာကိုလှုပ်ဖို့တိုက်လဲတိုက်တွန်းတတ်တယ်ကိုယ်တိုင်လည်းလှုပ်တတ်တယ်ပြီးတော့ဗာပြောတော့အလွန်မြင့်မားတာတွေကောင်းတာတွေကိုနားလည်အောင်ပြောရတာအရန်လွယ်ကူတယ်လူစီကံလူဝီနီးဆိုတာကိုလည်းကောင်းကောင်းနားလေတယ်ဒါကြောင့်လူမိုက်ကိုပေါင်းသင်းဆက်ဆံရတာအလွန်မှပညာရှိကိုပေါင်းသင်းဆက်ဆံရတာအလွန်မှကောင်းတယ်နော်ပြီးတော့ဗာဆက်သူတောင်းတော့နော်မနဲ့လင်းလာတာနဲ့လူပဲဝတ္ထုတွေနတ်မှာဖြစ်တဲ့အစာတွေအများကြီးရှိနေပါစေသီလနဲ့ပြည့်စုံတဲ့အလှူခံပုဂ္ဂိုလ်တွေလည်းရှိနေပါစေနော်လှူပေးလို့ရှိရင်လည်းပဲဘယ်တော့မှမကုန်မရစေနဲ့ဘယ်တော့မှမကုန်မရစေနဲ့ပါသေးတယ်နော်လှူပြီးရင်ပါတော့နောင်တာလည်းမရပါရစေနဲ့လူနေစေခိုက်တတ်မှလည်းပဲစိတ်ကိုကြည်လင်တန်ရှင်းအောင်ထားနိုင်မရစေဟုတ်လားနောက်ဆုံးတောင်းတဲ့စုကပါတော့နောက်ထပ်ဒီနာကိုဘယ်တော့မှမလာတော့နဲ့တရားမင်းကိုပြောတာနော်ဘာဖြစ်လို့လဲဆိုတော့အသင်ကိုမြင်ရတာဟာအကျင့်မြတ်တွေကျင့်နေတဲ့သူ့အဖို့မေ့လျော့မှုတွေဖြစ်စေနိုင်တယ်ပေါ့ဒါကြောင့်မလို့မလာပါနဲ့လို့ပြောတာဟုတ်လားဒါဟာဘုရားလောင်းသူတော်ကောင်းတို့ရဲ့နီးယူစရာစိတ်ထားတယ်လို့မဆိုနိုင်ဘူးလားနော်တနည်းအားဖြင့်လူလောကလူဘဝကြီးမှာနေထိုင်ကြတဲ့အခါမှာဘယ်လိုလူတွေနဲ့အပေါင်းဖော်လုပ်တဲ့တယ်လဲအတူတကွရှင်တွဲပြီးတော့နေထိုင်တဲ့တယ်လဲဆိုတာလေးကိုတော့ကြည့်တဲ့နေရာမှာအများကြီးအထောက်အကူမပြုဘူးလားပြုတယ်နော်ဒါကြောင့်ပေးသက်ပေါင်းသူတော်ကောင်းတို့ဒီကနေ့ညအကိတိဇတ်တရားဒေသနာကိုတော့နာယူမှတ်သားကြရတယ်ဒါကိုနာယူမှတ်သားရင်းနဲ့အမြင့်မားတဲ့ကုသိုလ်ကောင်းမှုတွေအများကြီးဖြစ်ခဲ့ကြရတယ်ပေါ့နော်ဒီကုသိုလ်ကောင်းမှုတို့ဖြင့်နိဗ္ဗာန်ချမ်းသာကိုမျက်မှောက်ပြုပါရစေလို့အဲ့လိုစိတ်ထဲကအာယုံပြုပြီးတော့ဒီကနေ့ပိဋကပေါင်းသူတော်ကောင်းတို့ကြိုးပမ်းအထောက်ကြသောဒါနသီလသမာဓိပညာကုသိုလ်ကောင်းမှုအစွတ်တို့ရဲ့စွမ်းတတ္တိကြောင့်ဘုရားတပည့်တော်တို့သည်မဲ့ညာပုညံမျက်နှိပ်ပံကိုလင်းမြန်ထုတ်ချမျက်မှောက်ပြုပါရစေကုန်သောဟုပတ္တနာအောင်စုပြုကြကုန်ရာတည်းအလုံးဆုတောင်းကြအများကိုကြားရအောင်နော်အရှင်ဖေယဘုရားတပည့်တော်တို့သည်ယနေ့ယခုပြုလုပ်အပ်သောဒါနသီလသမာဓိပညာကုသိုလ်ကောင်းမှုအဆွရှုတို့သည်မဲ့ညာဖို့ညာဉာဏ်နိဗ္ဗာန်ကိုမျက်မှောက်ပြုရန်အာကောင်းသော
အထောက်အပံ့ဖြစ်ပါစေတည်းဤကောင်းမှုဤကုသိုလ်တို့ဤအဖို့ပါကကိုအသက်ထင်ရှားရှိမရှိဖြစ်ကုန်သောဘိုးဘွားမိဘဆွေမျိုးသားချင်းတို့အားအစာထား၍31ဘုံရှင်လီကုန်သောတတ္တဝအနန္တတို့အားထတ်တူထက်မြတ်ပေးဝေငှပါ၏အမြတ်ရကြ၍ကိုယ်စိတ်နှဖျားကျမ်းမာချမ်းသာကြသည်ဖြစ်ကြပါစေသောကုသိုလ်အမြတ်အမြတ်အမြတ်ယူတော်မူကြပါကုန်သောသာဓုသာဓုသာဓုကုသိုလ်အမြတ်အမြတ်အမြတ်ယူတော်မူကြပါကုန်သောသာဓုသာဓုသာဓုကုသိုလ်အမြတ်အမြတ်အမြတ်ယူတော်မူကြပါကုန်သောသာ